လက်တော့ကိုဒေါင်းထင်အကောင့်တွေသိမ့်မြင့်ပြီးမနက်ဖြန်တဲ့ဘက်စင်ကာပူကိုကြော်တက်မယ်ဆိုရဲမျောလင်းချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့စီမံအလိန်ခံရတဲ့ပြည်သူလူတို့ကြီးခမရလက်တော့ကိုဒေါင်းထင်အကောင့်တွေသိမ့်မြင့်ပြီးမနက်ဖြန်တဲ့ဘက်စင်ကာပူကိုကြော်တက်မယ်ဆိုရဲမျောလင်းချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့သေမထူးနေမထူးစီမံအလိန်ခံရတဲ့ပြည်သူလူတို့ကြီးခမရကိုမိုးသက်ကိုမိုးသက်ပါတော့အာ ထပ်ຫນួយဟုတ်ပါລະထပ်ຫນួយအောင်ပေါ့မောသက်ပေါ့အာခိုင်စ်စ်ပေါ့အဝေးရချစ်နေမယ်မအောင်ပေါ့နော်အလုပ်တရိပ်ရပါလေတေစားအောင်ပေါ့အကိုတို့ဗမာပြည်ထဲမှနေတဲ့လူတွေရှိကြလားမသိဘူးကိုမြတ်သူတို့ပေါ့ကိုစမီဦးတို့ခမရတို့ဒီနေ့ဗမာပြည်မှာခမရတို့အလိန်ခံရသလားအလိန်မခံရဘူးဆိုတဲ့စစ်တမ်းတစ်ခုကျွန်တော်အရင်လို့ပါ sakura บ่เนาะตริยาระขอบ่เลยไขไขปติกบ่ทูๆบ่ဗမာပြီมาနေတဲ့သူတွေဥမြင့်သိန်းတို့ပေါခမားတို့တွေສະຫວາດິກခမားတို့တွေဒီနေ့ອ лень ຄັນຢາດລະສોດາຈົນຊစ်ຊေးပါແມ່ນຍັງກົ່ນໃຕ້ຫຼົດຕໍ່มาຕັ້ງສົງຕີວາຍອຕ່ວຊາຍ ên ຕင်ໄລໄດ້ອະຄາມາ एनडी ກະກ້ャງກွက်တယ်ສોດາໂກ ဘောကြတဲ့လူဘယ်နဲ့ရောက်ရှိလဲရှင်းကိုရက်တိုင်ကာကျွန်တော်အခုခင်ဗျားတို့အမေးပါတယ်ကိုဝင်းမြင့်အာဟာရှိဟာရှိဘောနောဟာရှိဟာရှိခင်ခင်ဘောရိုက်ရတဲ့စင်ရန်ကုန်တိုင်းလွတ်တော်မှာတန်းစုံတီးဝိုင်းအတွက်ပေါ့နော်တန်း132တန်းပေါ့132တန်းကို NLD လွတ်တော်တွေ NLD လွတ်တော်ကိုစလေလေးကကန့်ကွက်တာကိုခင်ဗျားဂျီနာလား សា lê ਨੇ ရေးပေးပါကျွန်တော်စောင့်နေပါတယ်စောမြင့်စောမြင့်ကျွန်တော်နာမည်ခေါ်ရင်းနဲ့စောင့်နေပါတယ်ခင်ဗျားတို့ကိုကျွန်တော်မေကုံးမေးထားပါတယ်ရန်ကုန်တိုင်းလွတ်တော်မှာအောင်ကိုလိုက်ရည်သတိရတယ်ရန်ကုန်တိုင်းလွတ်တော်မှာသံစုံတီးဝိုင်းအတွက်အတရား32တန်းကို एनडी လွတ်တော်ကိုစလဲတွေကံကွက်တာကိုခင်ဗျားဂျီနတ်ပလား ကျွန်တော်အပြည့်သိကျင်လို့ပါအာရကအီကိုလောဂျီ啊အီကိုလောဂျီယားနေပြီးတေ ओ, ာ့သူပြောတယ်သူတယောက်မှသဘောမကျဘူးပေါ့သဘောမကျတာမဟုတ်ပါဘူးကျွန်တော်အပြည့်လေးသိကျင်လို့ပါကိုချစ်ကိုကိုတို့ဇင်လင်းနိုင်တို့ခိုင်ညင်းမင်းတို့အားဂျမ်းဘဝေသတိရတယ်ပိုင်းသူပေါ့ခင်ခင်ပေါ့ခင်ဗျားတို့ကကျွန်တော်မေးတာမေးခုံမေးတာခင်ဗျားတို့အလိန်ခံရလားအလိန်မခံရဘူးလားကိုစစ်ဆေးခြင်းနဲ့အတွက်ကျွန်တော်မေးခုံမေးတာ ပြေးတော့မှမကြင်နာဘူးတဲ့ကျင်တတ်တယ်ပေါ့ထားပေါ့အာခူပလဲရက်အာဆိုဆိုလေပေါ့ခိုင်မြင်းမင်းပေါ့မောင်စော်ပေါ့ကိုစီမင်းဦးပေါ့မကြင်နာဘူးပေါ့အကိုတို့အားလုံးကိုကျွန်တော်အခုဒါမေးနေလေအခုကဖြေတဲ့နှင်းချက်ရေးတတိရတယ်မကျင်တတ်ပါဘူးခင်ဗျားတို့ကျင်တတ်ပါတယ်ပေါ့အာအာရကန်ကိုစီမောခင်ဗျားတို့ပွင့်ဝွင့်လင်းလင်းပြောမယ်ရန်ကုန်တိုင်းလွတ်တော်ဆိုတာ၁၀ရဲ့တော့ပဲဂျင်းပါ ရန်ကုန်တိုင်းလွတ်တော်ဆိုတာဆယ်ရက်လောက်ပဲကျင်းပါတာအယ်ဖိုင်းကြီးတတိယရက်အဲ့ဒီဆယ်ရက်လောက်အတောတွင်းမှာရန်ကုန်တိုင်းဝင်ကြီးချုပ်ကိုတရားစွဲမဲ့ကိစ္စတွေလည်းရှိနေရန်ကုန်တိုင်းမှာမြို့တော်အစ်စ်ပေါ့နော်တီဆောက်မဲ့ဆိုတဲ့ပြဿနာတွေလည်းရှိနေတယ်ရန်ကုန်တိုင်းမှာဘတ်ဂျက်တွေကိုဘယ်လိုပြောမလဲဆိုတော့ကလိန်ကြစ်လုတ်တဲ့ကိစ္စကိုလည်းစစ်ဆေးဖို့တွေရှိနေအဲ့ဒီတော့ခင်ဗျားတို့ဘာလုပ်လိုက်လဲသိလား လွတ်တော်ထဲမှာဘယ်ကောင်းမှစကားပြောလို့မရအောင်ဘာမှမဆိုင်တဲ့တန်းစုံဒီဝိုင်းကိစ္စကိုထည့်လိုက်တယ်။သဘောမပေါက်ဘူးလားမသိဘူးခင်ဗျားတို့ရန်ကုန်တိုင်းဝန်ကြီးချုပ်ကိုဖမ်းမလားမဖမ်းဘူးလားလဲမေးလို့မရတော့ဘူး။ရန်ကုန်တိုင်းမှာရှိတဲ့ဘတ်ဂျက်တွေဟိုလိန်လားမလိန်လားလဲမေးလို့မရတော့ဘူး။တန်းစုံဒီဝိုင်းကိုကောက်ထည့်ပစ်လိုက်တာ။အဲ့မှာလူတွေအနေဒီရကောင်တွေထဲမှာထတ်ပြုံဦးမယ်။လွတ်တော်ကိုယ်စားလှယ်တွေထဲမှာကြည်ပြာတို့နေဖုံးလတ်တို့ပြောတယ်ဆိုလို့ရှိရင် အာကခမားတို့ကိုပပတ်ဆက်ဆက်လိန်နေဆိုတာသိကြတော်ရတယ်။ဘာဖြစ်လို့လဲဆိုတော့ជីပြားတို့နေဖုံးလက်တို့ဆိုတာရန်ကုန်အစိုးရကအိုးဘလို့ပြောမလဲဗျာအစိုးရကမွေးထားတာတချို့တွေជីပြားတို့နေဖုံးလက်တို့ဆိုတာကတချို့တွေပူပိလေးလေးပြောရန်ကုန်တိုင်းအစိုးရနဲ့စစ်တပ်နဲ့ကမွေးထားတဲ့ကောင်တွေပြုံးချို့လို့တွေပေါ့ဒီလူတွေကထပြီးတော့ကန့်ကွက်တယ်ပေါ့အာမပေးအသိမှုပေးတဲ့နေအဲ့ဒါထပြောတာပြောချင်းလို့ပြောတာမဟုတ်ဘူး ခင်ဗျားတို့လွတ်တော်ထဲမှာတကယ့်အရေးကြီးတဲ့ကိစ္စတွေ။ဘာတခုမှပြောလို့မရအောင်ဇလန်းနေထပြီးရွှုတ်ပေးလိုက်တာ။အိမ်မာရင်ဘူးမသိဘာမသိညီဘို ओ, းတွေရာပြောတော့မယ်။မပြောရလေးတိလာ။ကြည်စံငါတို့အစိုးရကဒီ132တန်းကိုကန့်ကွက်လိုက်ကြွက်။ကိုယ်ဆဲဆဲရည်တရိရတယ်။ခင်ဗျားတို့ဒီလွတ်တော်ထဲမှာအကုန်အချိန်ဖြုံးပလိုက်တာ။လွတ်တော်ထဲမှာဘာမှပြောလို့မရအောင်လုပ်ပလိုက်တာ။အဲ့ဒါကြောင့်မလို့ energy ก็จ้ําผกก็อดุรุเว้ย energy yo จ้ําผกก็อดุรุเว้ยだเจ้ามุโลขะมย่ารูอูเปียวดาบะมาอโซยะตะดินนี่อูตั้วจี้บีซอยิขะมย่ารูอะไหล่งคันอูอ้งหนายตะรียะอิสลามอูอะไลกออองแจจอตะรียะขะมย่ารูเล่งบีซอดาเปียวดา ရန်ကုန်တိုင်းလွတ်တော်မှာမရှိမဲရှိမဲအချင်း哦။သဘောပေါက်လားမသိဘူး။အဲ့တော့ခင်ဗျားတို့လူတွေကိုကျွန်တော်အားရကြောက်ဖို့ပြောတယ်။အဆအုံနေရ။ကျွန်တော်ဟာလူတွေကိုလိုက်ပြီးတော့၄လလာတာ။ကျွန်တော်နိုင်ငံရေးကိုမလေးလာဘူး။ကျွန်တော်လူတွေကိုလိုက်လေးလာတာ။နေဖုံးလတ်ကြီးပြ။ဒီလိုလူတွေဟာအဆိုးရရကတိတိချာချာမွေးထားတာ။မသိလို့ရှိလို့ရှိရခင်ဗျားတို့ပြည်သူအကြိုးကိုလှုပ်ပေးနေတဲ့လိုမျိုး ငါတို့ကပြည်သူ့အ uhh ချိုးကိုလှုပ်ပေးတဲ့ငါတို့ကပြည်သူ့အချိုးကိုလှုပ်ပေးတဲ့ဝေလူကျော်လိုကောင်မျိုးကြီးပဲဝေလူကျော်လိုကောင်မျိုးတွေကြီးပဲဒါတို့ပြည်သူလူထုကသေတဲ့ချာချာပြီးဖို့လို့ရဝေလူကျော်လိုကောင်မျိုးတွေကြီးပဲသူတို့အခွင့်အရေးရတဲ့အတွက်ခမည်းတော်ကိုဆန်လာပြီးတော့လူပေးနေတာ လူတွေကိုတည်တဲ့ဖြာဖြာလာပြီးတော့လိလာထားတဲ့အတူညိုညိုသင်းပါမယ်ထင်းလင်းဥပါမယ်အဲ့ဒါလိန်နာជីပြာပါမယ်မြေဖုံးလတ်ပါမယ်စန္နာမင်းပါမယ်အဲ့ဒါလိန်နာဒါပြစ်လို့သူတို့ကလိန်ရလေဟာရန်ကုန်တိုင်းဟိုဘယ်လိုပြောမလဲရန်ကုန်တိုင်းဟိုမြို့တော်ဝင်ရနေပြီးတော့တင်းလာတာကျမတို့ကကန့်ွက်လိုက်တယ်အဲ့တော့ခင်ဗျားတို့ကသူတို့ကိုမဲထပ်ပြိမြေခင်ဗျားတို့အဲ့ဒီလူမျိုး နပတ်၃ပတ်ရိုက်တာမဟုတ်ဘူးတကောင်ကျွေးပြီးတော့กินဝင်တာမဟုတ်ဘူးတကောင်ကျွေးပြီး၃កောင်စားတာမဟုတ်ဘူးတကောင်ကျွေးပြီးတော့ခင်ဗျားတို့အဲ့လိုမျိုးဟိုအပြာလေးတွေလှုပ်ပြီးတော့ရန်ကုန်ပြိုကြီးကိုလည်းသူများကိုရောင်းလိုက်တယ်ဇေကိုင်းတိုင်းကြီးကိုလည်းသူများကိုရောင်းလိုက်တယ်တဘောပေါ့ဗျာခင်ဗျားတို့သိပေါ့ဗျာ ကြော်စီရတော့ပါတယ်ဆိုရင်လဲအဲ့ဒါခင်ဗျားတို့အဲ့ဒါလိန်တာပဲတတ်တတ်ခိုင်တို့ပါတယ်ဆိုလဲအဲ့ဒါလိန်တာပဲခင်ဗျားတို့ကိုထပ်ပြီးတော့ပြောလိုက်အောင်မြေကြီပြာတို့နေဖုံးလက်တို့ညိုညိုသင်းတို့ထင်းလေးဦးတို့ကြော်စီရတို့တတ်တတ်ခိုင်တို့အဲ့ဒါတွေပါပြီဆိုရင်အဲ့ဒါအကုန်လိန်စင်ကြီးတွေကြီးပဲအတိအကျကိုပြောတာအဲ့ဒါလိန်စင်တွေကြီးပဲခင်ဗျားတို့အခုရကုံမျိုးသစ်စီမံကိန်းပြန်ဆတ်မယ်ပြောတယ် ဒီလွတ်တော်တဲမှာဆွေးနွေးလို့မရဘူးရန်ကုန်တိုင်းမှာ WBS ရဲ့ဟိုဘယ်လိုပြောမလဲမိနစ်တောင်ဟာရာသုံးွယ်စီရင်နေပြန်ဆင့်မယ်ပြောတယ်ဘာမှလုပ်လို့မရဘူးဒီ132တန်းနောက်ကိုလိုက်သွားတော့ခင်ဗျားတို့တည်တည်ချာချာပြီးပို့ဟာလွတ်တော်တရက်လောက်တက်ဆိုလို့ရှင့်ဘမောင် ngui 3ညရအောင်လောက်ကို ဗမာငွေ3500လောက်အကုန်ကြာခံပြီးတော့ခင်ဗျားတို့ကိုအဲ့လိုလိန်တာဗမာငွေ3500လောက်အကုန်ကြာခံပြီးသူတို့အစ်ထိရပါတာမဟုတ်ဘူးနော်ခင်ဗျားတို့ငွေ3500အသုံးချပြီးတော့လိန်တာအဲ့ဒါကိုခင်ဗျားတို့သိဖို့လိုတယ်ခင်ဗျားတို့နောက်တစ်ချက်ပြောပြမယ်အနေဒီယားကောင်တွေကပြောတယ် ခင်ဗျားတတိပုဂ္ဂလရွေးလို့ရှိရင် ਨੇ အဆိုးရဖွဲ့လို့မရဘူးတဲ့ဒါဒါဒီနေ့အလိမ့်ခံရလားအလိမ့်မခံရလားကိုစစ်ဆေးတာနော်ပြီးသွားရင်ခင်ဗျားတို့ကိုထပ်ပြောအောင့်မဲ့ခင်ဗျားတတိပုဂ္ဂလနဲ့ဝင်ရဝင်ရွေးရင်တဲ့အဆိုးရဖွဲ့လို့မရဘူးတဲ့ခင်ဗျားတတိပုဂ္ဂလနဲ့ဝင်ရွေးလို့ရှိရင်သမရာမှာဖြစ်တယ်ခင်ဗျားအိမ်မာနေလဲသမရာဖြစ်တယ် จนอ่ทับเยอะอุเมเนาะขมยตะพีบุคลากรเนี่ยย้วยเสียอุไม่รู้ไอ้มานี่แหละตําราผิดขมยรู้อารมณ์อุทับพี่แล้วบอกหน่อยอุโกไส้สั่นท้นบ่เนาะมัยสุนขะบ่ขมยเซ้ได้หลูขมยอุบอกเมขมยไอ้มาท้ายนี่แหละขมยตําราผิด โกดันจอร์ขมยไอ้หมาท้ายนี่แหละตําราดผิดดิโกแกลบิไม่รู้แหละเจ้าโอ้เซ้ฤทธิ์เนี่ยหลูแหละไอ้หมาท้ายนี่ยีนะตําราดผิดดิขมยรู้เจ้าโอ้ลาเมเลยมั้ยเฮ้ยไอ้หมาท้ายนี่โหลตําราดไม่ผิดกูขมยไอ้หมาท้ายนี่ตรงบ่ฮู้กูลันเบ้มาไอ้นี่แหละตําราดผิดดิจ้ําบู่ญีละตําราดผิดดิต้ายเอาต้ายย่วนบ่ขมยแหละไอ้หมาไอ้นี่ยีนะกระรอบายเท้าปอกนี่ยีนะแล้วก็ ခမရလေသမရာဖြစ်တယ်။ဘာဖြစ်လို့လဲ။သမရာထင်ကျော်ကိုကြည့်။သမရာထင်ကျော်ကိုကြည့်။အောင်ဆန်းစုကြည်သဘောကြရဲဆိုရင်ခမရတို့အားလုံးဟာသမရာဖြစ်တယ်။သိထိုင်ပေါက်နေ။ကျွန်တော်ကတော့ဗายဒီလိုပေးလန့်ပေါက်နေမယ်။အောင်ဆန်းစုကြည်ညလုံးကြတော့တယ်ဆိုခမရသမရာဖြစ်တယ်။ဒီနိုင်ငံမှာ။မင်းရောက်လိုက်သမရာဥစ္စာသဘောကြတော့တယ်ဆိုရင်သူ့သမရာဖြစ် ဒီကိစ္စကအနေရီယာကောင်နေပြောနေတယ်လို့တတိပုဂ္ဂလကိုရွေးရဲဆိုလို့ရှိရယ်တတိပုဂ္ဂလကိုရွေးရဲဆိုရင်အဆိုးရဖွဲ့လို့မရဘူးဆိုတာဟုတ်ကောမဟုတ်ဘူးကိုစီဦးရောကိုထုံးရောအာလူယုံမာပေါ့လူယုံမာတို့ကအစားဂျမ်းဘုံတို့ကအစားခမရတော့သဲထိုင်သဲတို့ပစိုးတေးသေးချာချာလှန်ပြီးပေါက်နေလိုက်မိဘောတဲ့ကြိုက်ခမရသမရဖြစ် ခင်ဗျားပစိုး एनडी မြေအောင်လှမ်းပြီးတော့ပေါက်လာ။သူတို့ကြိုက်ရင်ခမားသမရဖြစ်တယ်။ကိုနာနိုင်ခမားဆဲတယ်မလား။ခမားဆဲတဲ့လူကိုလဲသူတို့ကြိုက်ရင်သမရဖြစ်တယ်။မင်းจิตသူခမားကိုလဲသမရဖြစ်တယ်။အေဗရာမေလဲသမရဖြစ်တယ်။ထပ်မို့တင်မလှမ်းပြီးတော့ကတော့သေးပေါက်လာဣပါလိုက်။အဲ့ဒါနီဘိုးတွေကြိုက်ကြဆိုရင်ခမားသမရဖြစ်တယ်။ခိုင်မင်းလဲသမရဖြစ်တယ်။မောင်လေးမောင်လေးလဲသမရဖြစ်တယ်။ ดาวขမียโรก็อัจฉะเนี่ยอลักษณ์เนี่ยเตเตช้าๆပြောဖို့လိုတယ်ကျွန်တော်အခုအချက်နဲ့အလက်နဲ့ပြောတာအချက်နဲ့အလက်နဲ့ပြောတာအောင်ဆန်း सू จีทโบจายဗမာပြည်မှာဘသူမဆိုตนระဖြစ်နိုင် အောင်စားစုတီတဘောကြတဲ့ဆိုရင်ဗမာပြည်မှာလူတိုင်းသမရာဖြစ်နိုင်လေဟင်ရီဗန်ဒီယူလည်းသမရာဖြစ်တယ်။ခင်ဗျားတို့ထပ်ပြောအောင်မယ်နော်သမရာထိန်ကျော်ဆိုတာရွေးကောက်ပွဲလဲဝင်ထ้ารတာမဟုတ်ဘူးအောင်စားစုကြီးကိုကားလိုက်မောင်းပေးနေတာဒရိုင်ဘာတော်မှသမရာဖြစ်သေးတာဒရိုင်ဘာတော်သမရာဖြစ်တာဒီကိစ္စကိုခင်ဗျားတို့ကဟိုလွယ်လွယ်ကူကူဖြေနေတယ် ဗမာပြည်မှာတော့သမရာဖြစ်တာလွယ်တဲ့ကိစ္စဗမာပြည်ပဲရှိတယ်ခင်ဗျားတို့တိုင်းရင်သားကောင်းဆောင်นี่อ่ะအဲ့ဒီကိစ္စကိုပြောရမှာခင်ဗျားတို့တိုင်းရင်သားကောင်းဆောင်นี่ကအဲ့ဒီကိစ္စကိုပြောရမှာခင်ဗျားတို့တိုင်းရင်သားကောင်းဆောင်นี่ကသေသေးချာချာလေ့လာပြီးတော့မပြောဘူးဟဲ့ဗမာပြည်ကသမရာအောင်ဆန်းစုကြည်သဘောချတာနဲ့သမရာဖြစ်လို့မရဘူးဆိုတဲ့ ပုံစံမျိုးပြောရမှာအဲ့ဒါနိုင်ငံဗမာပြည်မှာရှိတဲ့နိုင်ငံရေးတမားမှန်သမ ्या ကပြောကိုပြောရမှာအဲ့ဒီဈားထဲမှာထတ်ပြောအောင်မဲ့တတိပုဂ္ဂလာကလွတ်တော်ကိုယ်စားလှယ်ဖြစ်တယ်တတိပုဂ္ဂလာကလွတ်တော်ကိုယ်စားအော်လွတ်တော်ဥက္ကဋ္ဌဖြစ်တယ်အဲ့ဒါဘ누구ကျွန်တော်ပြမလဲတီခုံမြတ်ကိုပြဦးတီခုံမြတ်က NLD ပါတီက ရွေးချယ်ထားတဲ့လွတ်တော်ကိုယ်စလဲမဟုတ်ဘူးကြံခိုင်ရလွတ်တော်ကိုယ်စလဲလည်းမဟုတ်ဘူးသူဖာသာသူတတိပုဂ္ဂလကိုယ်စလဲအနေနဲ့ဒီသဘောကြတယ်အောင်ဆန်းစုကြည်သဘောကြတယ်ဆိုရင်လွတ်တော်ဥက္ကဋ္ဌဖြစ်လို့ရတယ်ခင်ဗျားတို့ထားပြပြမဲ့ဆရာတော်အရှင်ပညာသီရိပေါ့ဦးတီခုံမြတ်ကလွတ်တော်နော် NAD ပါတီက လွတ်တော့ကိုယ်စလည်းမဟုတ်ဘူးကြန့်ခိုင်ရေးရလွတ်တော့ကိုယ်စလည်းမဟုတ်ဘူးအောင်စားစုကြည့်သဘောကျရလွတ်တော့ဥက္ကဋ္ဌလည်းဖြစ်တယ်အဲ့ဒီအတွက်ဟာဂျီဦးသန်းစင်ဝင်ရွှေးလာအောင်စားစုကြည့်သဘောကျရလွတ်တော့ဥက္ကဋ္ဌလည်းဟာဂျီဦးသန်းစင်ဖြစ်တယ်မော်စဲလို့လည်းဖြစ်တယ်ဇော်အောင်ဇော်အောင်လည်းဖြစ်တယ်နေကိုလည်းဖြစ်တယ်ကိုကိုလည်းဖြစ်တယ်အဲ့ဒီလိုပဲဝင်ကြီးတွေဝင်ကြီးတွေဝင်ကြီးတွေ ဝင်ကြီးတွေဝင်ကြီးတွေဝင်ကြီးတွေအောင်စား सू ကြည့် त ဘောကြိုက်အောင်သူလိုកောင်းလဲဝင်ကြီးဖြစ်အဲ့ဒါ एनडी ရဝင်យွေးထားတာမဟုတ်ဘူး។បេះកောင်းမှန်းလဲမသိဘူး។အဲ့ဒီလိုកောင်းတယ်လေဝင်ကြီးဖြစ်တယ်ပြီးတောင်စုဝင်ကြီးဖြစ်တာ။ရံកုံတိုင်းဝင်ကြီးចောက်တော့ဖြစ်တာမဟုတ်ဘူး။ဒီကိစ္စတွေကိုသေသေးဖြည်းဖြည်းဦးကျွန်တော်တို့อ่ะပြောပြောရမယ်အချက်နဲ့အလက်နဲ့ ခင်များတို့တိုင်းရင်တာခေါင်းဆောင်တွေကဘာပြစ်လို့မပြောတာလေတိုင်းရင်တာခေါင်းဆောင်တွေကဘာပြစ်လို့မပြောတာလေထင်းจอတမရဖြစ်တယ်အဲ့ဒါခင်များတို့တမရတီခုံမြတ်လွတ်တော်ဥက္ကဋ္ဌဖြစ်တယ်အဲ့ဒါခင်များတို့ဗမာပြည်ရဲ့လွတ်တော်ဥက္ကဋ္ဌခင်များတို့ဗမာပြည်မှာွွဲ့ွဲ့လေးလေးပြောရင်အကူလူကြီးပြစ်နေတယ်ဆိုတဲ့ကောင်းနေအကုန်လုံးက အောင်စား सू ကြီးစိတ်ကြွရွေးထားတဲ့သူတွေကြီးပဲတော့မရတင်းจอဆိုလို့ရှိရင်တဲလန်ပေါက်နေတာသဘောကြပြီရွေးလားမရွေးလားကျွန်တော်မသိဘူးဘာလို့အကြိုက်လို့ရွေးတာလဲကျွန်တော်မသိဘူးဓာရီက ဗမာဘီကိုခင်ဗျားတို့ကဗမာဘီပြန်လာခဲ့ပြန်လာခဲ့ဆောက်ယူတွေเนี่ยအလုတ်တွဲလုတ်လို့မရဘူးကတော့ပါတယ်အဲ့တော့လူတွေရကတော့ပါရဟိုလာပြီးတော့တည့်ရမှာစသလိုနောက်သလိုね Hey आओ မင်းတက်ရင်လာလို့အဲ့ဒီဆောက်ယူတွေเนี่ยအလုတ်တွဲလုတ်လို့မရဘူးဖြည်းဖြည်းချင်းๆဘယ်လိုပြောမလဲသီးတဲ့လူ ਨੇ တက်တဲ့လူ ਨੇ ကြမှာအလုတ်တွဲလုတ်လို့ရတာ လူတွေရဲ့လူတွေတက်တဲ့လူတွေကြမှာအလုတ်တွဲလှုပ်လို့ရတာဆောက်ယူရနေသွားပြီးအလုတ်တွဲလှုပ်လို့မရဘူး၂000ချေကဥပဒေအောက်မှာခေါင်းငုံပြီးတော့ဝင်ပြီးအလုတ်လုပ်လို့မရဘူးလူတွေကရှောက်ပြောနေတယ်မင်းတို့လိုဖယားမီးတော်တွေကတော့လှုပ်လို့ရတယ်ဖယားမီးတော်တွေကလှုပ်လို့ရတယ်ငါတို့လိုရိုးရိုးသားသားလူတွေကလှုပ်လို့မရဘူးမင်းတို့ကဖယားမီးတော်တွေဆိုတော့လှုပ်လို့ရတယ်ငါတို့လိုအကောင့်နေလှုပ်လို့မရဘူးဘယ်ဒီရောက်တော့ကြီး вели ย <laughs> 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 ောက်กุมีแหละเค้าย่ารู้สิ้นซาผู้ก็งารุต้ายปีเยบันนางวยดิบะนอกซงชุบทวบิแหละดินี่งารุต้ายปีเยบันนางวยดิดินี่บะลอกซงชุบทวบิแหละมะณัภบะลอกถับปีซงชุบอုံးมะแหละตะภกะบะลอกถับปีซงชุบอုံးมะแหละดิกัยซะฤโกเปียวโกเปียววามาดินเบจ่อยเค้ายาเนตมะราผิเม digoway ခမာ es, então, းလဲသမရာဖြစ်မယ်။အိုအလာဟီပါတော့အပိုင်ကြီးအပိုင်လဲသမရာဖြစ်မယ်။ဂျက်လဲသမရာဖြစ်မယ်။ခင်းစိုးဝင်လဲသမရာဖြစ်မယ်။စိုင်းကိုလဲသမရာဖြစ်မယ်။စိုင်းကိုဆိုလို့ရှိရင်သမရာကြီးပါဖြစ်အောင်မယ်။သမရာကြီးရဲ့အဖေပါဖြစ်အောင်မယ်။ကျွန်တော်ဆဲနေတဲ့လူတွေလဲသမရာဖြစ်မယ်။မဖြစ်လို့လေ။ငြင်းချအောင်ဆဲတဲ့အတွက်အောက်ဆန်းစုကြည်သဘောကြတယ်ဆိုရင်ခမားလဲသမရာဖြစ်မယ်။ ເຈົ້າໂອ້ຍແມ່ນໆເສີຂະໝ ્યા ບາຕະມະລາຜິດແມະອັນຫັ້ນສູ່ຕິດຕົວແລະອ່າດີກອງຫັ້ນກະງໃຫຍ່ໆຫັ້ນໂອ້ຕາອາແຊ່ນີເດກວ່າເນາະດີກອງຫັ້ນກະງໃຫຍ່ໆຫັ້ນໂອ້ຕາອາແຊ່ນີເດແຊ່ແດ່ຜິດແດ່ຕົວດີກອງໂອ້ຕະມະລາໄປຢາມກຸນຊັນອີກຸນຊັນແລະຕະມະລາຜິດແມະກຸນຊັນແລະຕະມະລາຜິດແມະບໍ່ຜິດລະອ່າງໃຫຍ່ໆຫັ້ນດີກອງຫັ້ນຊິດນີເດດີກອງແດ່ປေါງລາຍຫင်ບໍ່ດັງແກລງງ້າໂອ້ບໍ່ແຊ່ໄວ່ນີມະລາງາໂອ້ເອເນດີໂອອະກອງບິョມະລາຂະໝ ્યા ໂອ້ແລະບາບິョມະລາຕະມະລ ခင်ဗျားတို့ဖြစ်နေတဲ့ကိစ္စကိုကျွန်တော်တို့ကအချက်နဲ့အလက်နဲ့ပြောရင်ကွန်ဆိုးကြီးလဲသမရဖြစ်မှာ။ကိုကိုတားတားလေးသမရဖြစ်မှာ။ငါဆိုကိုကိုပြောလို့ခင်ဗျားတို့ပစိုးလန်ပြီးတော့ဖေးပေါ့၊ NRD ဘက်ကိုပစိုးလန်ပြီးဖေးပေါ့။ခင်ဗျားတို့သမရဖြစ်မှာ။သူတို့ကြိုက်ကြအောင်။ဟာ။လီယန်၊လီယန်ပြည်นูလဲသမရဖြစ်မှာ။ရခိုင်သားလေးလဲသမရဖြစ်မှာ။ခင်ဗျားတို့တိုင်းပြည်ကပြတ်သလောက်ဖြစ်နေ တိုင်းပြည်อ่ะပြက်ตลาออกผิดนี่บ่ผิดหรอกแหละနိုင်ငံเยเยเจ็งญิเน่ပြည်သူหลุดหลูยี้โอเหลิ่นရင်ละโลเหลิ่นလို့อยากหนิลูกခเมายรุ์ต้ายผีก็ပြက်ตลาออกผิดตัวบิอะห่าบ่แลซื่อร่อขเมายรุ์เยออสินตั้นโกอซูย่ากะเติเติชะช่าติเดดีก่องนี่ง่ารุ์เหลิ่นလို့อยากเดดีก่องนี่ง่ารุ์บะโลเหลิ่นๆเหลิ่นလို့อยากเดกุ๊กโชบิร่อเบ้เหลิ่นเหลิ่นนยั่วเบ้เหลิ่นเหลิ่นตะเบ็งเบ้เหลิ่นเหลิ่นดีก่องนี่โหลิ่นလို့อยากเดซื่อร่อ ပြည့်စိုးရခမားတို့ပူပွေလေးလေးပြောရင်မင်းတို့ဗမာပြည်သားတွေအကုန်လုံးကအချင်းကြီးတွေပါကွာအော်ဝိတဝိတလီဇာနီခမားနဲ့သမရာဥည္ဒန်နဲ့သမရာအာကြီးနဲ့သမရာအော်ဆရာတော်လဲဥမ္မာဥပန်ဥ္ဇာပေါတော့အော်ကိုကိုနာလပေါ့ဘန်ဥ္ကိုနာလလဲသမရာအကုန်လုံးကသမရာဖြစ်လို့ရအောင်ဖြစ်နေအဲ့ဒါပါလဲဆိုတော့ခမားတို့အနေဒီကိုမဲပေးလိုက်တာလေ จันคันเยอมဲไปไล่ตาเนี่ยเอเนดีก็ตูซวยะพลั่วยะอีตูไจ้ได้หลูตมระคันจันคันเยย่ากองนี่ก็เบลูวะตมระเวอกုံลงวะโกซ้อนายอองแลตมระเวอะหล่านี่อะดิหลูผิดนี่ได้อะค่ไตยินตาตะเก้เอเอหลูพ่อปัญญาแลตัดเลยอตวยคอวะแลอะติอซั้นหลูจิ อีดูลูรูก็เลยกองซาจินเนี่ยไอ้นี่ลูกองซาจินเนี่ยอภွေนี่ก็ NCA มาละหมัดตั้วไม่ทိုးတော့บั๊พิโลเลยอเหลิงคันเนี่ยอแท้มางารู้ไม่ป่าวเกไอโลอภွေนี่ละหมัดตั้วไม่ทိုးสูร่าอะหล่าอเหลิงคันเนี่ยอแท้มางารู้ไม่ป่าวคมญาโรก็แม้ตั้วไปไล่ตาเนี่ยงาโรก็อเหลิงคันเนี่ยอแท้มาปาบี ငါတို့ကကြိန်ကြစ်လုံးဖို့တို့အခွင့်ရေးသွားပေးလိုက်ပြီ။တိုင်သူ诶မင်းလဲသမရဖြစ်။ကိုစိုးအောင်诶ရေစိုးအောင်ပေါ့ခမည်းလဲသမရဖြစ်။ကျွန်တော်မြန်မြန်ဆဲရင်ခမည်းတို့သမရဖြစ်ဖို့က90ရာဂိုင်နှုန်းကျိနေသွားတယ်။ကျွန်တော်ကိုမြန်မြန်ဆဲရင်ခမည်းတို့သမရဖြစ်ဖို့က90ရာဂိုင်နှုန်းကျိနေနေပြီ။လရောင်မင်းကသမရဖြစ်ဖို့100ရာဂိုင်နှုန်းကျိနေသွားပြီ။ หล่อดิแลตําราผิดมั้ยหล่อดิอีหงษาบ่เตะตะเบะข мя แลตําราผิดมั้ยบ่ผิดหรอกแลอ๋องซ้ําสุจีใจลูกท่องๆมอมๆเนี่ยติ่ดเห็นมะล่ะโหเฉาะๆเล่สูบี๋รออะล่ะกูไม่มาเนี่ยกูอ่ะกูရှင်းอะกูจะมาลานี่ๆวีโหดิอะอยู่อีดิเบลောက်ผิดนี่แลสรอกเมลูดิซอกสั่นตองน่ะบ่เฉยๆดิเฉยคาจี้ตองมาล่ะมื้ออเฉยๆเฉยคาจี้ตองดาหมูอะหริปะสั่งอูแลตูโหลเจฤตาหมู သူတ nah ို့ကဒီလွတ်တော်ထဲမှာတကယ့်ပြဿနာတွေကိုမဖော်အောင်တောင်းနေတာသဘောပေါက်ပြီလားဒီလွတ်တော်ထဲမှာဒီလွတ်တော်ထဲမှာပြဿနာတွေကိုတကယ့်ပြဿနာအစ်စ်တွေကိုမပေါ်အောင်เนาะမပေါ်ခမားတို့ကိုလှုပ်နေတာအဲ့ဒါအလိန်ခံရတယ်လို့ခေါ်တယ်ကိုသက်ခံခမားလက်အုံစသမရဖြစ်မယ်အသက်40ခရာတွေမောင်စိုးဟေးခမားမစဲလဲ သမရထဖြစ်မှာဒါပေမဲ့အသက်40မကျော်လို့ခမည်းတော်ခဏလှုပ်လိုက်တယ်ဖခင်တော်ဖြစ်လို့ရတယ်အသက်40မကျော်တဲ့အတွက်ဗမာပြည်မှာဝင့်ကြီးတော်ဖြစ်လို့မြောက်သူကအဲ့လိုမျိုးကြီးကန့်တတ်တာပြောရင်မြားအဖိုးကြီးငားကူအဖွာကြီးမင်းကမောင်းနေပါလေခေါ်ပါအောင်ပေါ့သဘောပေါက်လားဗမာပြည်မှာသမရလှုပ်လို့ရတာဘာလဲဆိုတော့ဒီလားအဖိုးကြီးငားကူအဖွာကြီးမင်းကမောင်းနေပါလေခေါ်ပါအောင်ပေါ့အဖွာကြီးကြိုက်တယ်အကုန်လုံးသမရဖြစ်တယ် အဖွားကြီးကြိုက်ဖို့တော့လိုတယ်နော်ကိုကိုကိုအဖွားကြီးကြိုက်တတ်အောင်နေဇေယတော်တို့လည်းသမရဖြစ်ရုံနေမဟုတ်ဘူးသမရအသက်မပြည့်သေးတော့သမရမဖြစ်ဘူးပါလို့လေအနာကိုခေါ်ထည့်ထားတယ်လင်းလင်းတို့လိုရုပ်ချမ်းကြီးတွေလည်းအနာကိုခေါ်ထားတယ်သဘောပေါက်လားကြော်မြင့်နိုင်အသက်40ပြည့်ပြီလားမပြည့်ဘူးမလားမပြည့်ရင်ခဏနေအိမ်မှာဟိုဘွားသွားနေဟောအင်းနှင်းစီခြံထဲမှာသွားနေနှင်းစီခြံထဲမှာသွားနေကိုကြီးကျော်ခင်ဗျ40ပြည့်လားသမရလှုပ်လို့ရတယ်အောက်ဆန်းစုကြီးကြိုက်ဖို့လေ အောင်စားစုကြီးမကြိုက်ကြတော့ခမ ्या ကိစ္စအောင်စားစုကြီးမကြိုက်ကြခမ ्या ကိစ္စနော်အောင်စားစုကြီးမကြိုက်ကြခမ ्या ကိစ္စကျွန်တော်ကိစ္စမဟုတ်ဘူးဒါဒီဖြစ်နေတဲ့ကိစ္စဟာကျွန်တော်တို့တိုင်းရင်သာစီလုံးညဉ့်ရေးတို့တအား ठी ခိုက်တယ်ကျွန်တော်ပြောနေတာဟဟ ला ဒီလိုအခြေအနေဖြစ်တဲ့အတောတ်တိုင်းရင်သာစီလုံးညဉ့်ရေးမှာဘယ်တော့ ठी ခိုက်တဲ့လဲတိုင်းရင်အရ ဘာမသိညာမသိပစိုးလံဖေးပေါက်တဲ့ကောင်သမရာကြီးခေါ်ရတဲ့ဘွားဗျာကျွန်တော်ထတ်ပြောဦးမယ်နော်ပစိုးလံဖေးပေါက်ပြလိုပစ္စည်းကြိုက်ပြီးသမရာခန့်တဲ့ကိစ္စတိုင်းရင်းသားတွေခမားတို့တွေကဘူမသိဘာမသိနဲ့ကျွန်တော်တို့ရဲ့သမရာကြီးဆိုပြီးထလှုပ်ရတာဘူမသိဘာမသိဘာကောင်မှမသိတဲ့ကောင်ကိုလွတ်တော်ဥက္ကဋ္ဌကြီးဆိုပြီးခမားတို့ခေါ်ရ ဘူးမဒီဘာမဒီဘာကောင်မညာကောင်မမ်းမသိတဲ့ကောင်ကိုဝင်ကြီးရုပ်ဆိုပြီးခေါ်ရတာဘူးမဒီဘာမဒီဘာမန်းတရောင်းဗဲရတရောင်းသားမမ်းမသိတဲ့ကောင်ကဝင်ကြီးတွေတက်ဖြစ်တယ်ဘူးမဒီဘာမဒီกระรอกบายโหနောက်ဆုံးกกูပြောလို့สิพาโจ้ได้កောင်ប៉ខော်ပြီးတော့ខាន់ណាအဲ့ဒီလို့အချိန်នេះခမရိုးနိုင်ငံမပြတ်ဘူးဆိုရင်เบနိုင်ငံပြတ်มาလေเบနိုင်ငံပြတ်มาလေ အသက်40မကျော်ရင်အနှားကခေါ်ထားပြီးတော့စော်တယ်။အသက်40ကျော်ရင်သမရာပီးတယ်။အသက်40မကျော်ဘူးဆိုရင်အနှားကခေါ်ထားပြီးတော့ချတယ်။အသက်40ကျော်ရင်သမရာခန့်နေဆိုတော့အပြဒနာမျိုးတွေဗမာပြည်မှာကျုံနေရတယ်။အဲ့ဒီကိစ္စတွေကိုရင်ကြအောင်လို့ပြောတာအကုန်လုံးကအချက်နဲ့အလက်နဲ့ တော့ချက်တာမှတည်ရမှာနုနဲ့နေအောင်ချက်ပြီးတော့တူးပါတူးသွားအလက်တွေကလည်းဖြာခတ်နေတာမှငိမ့်ညောင်းလို့ပြောတာလွဲတာတစ်ခုမှမရှိခမားတို့ एनडी နဲ့ကြံ့ဖို့ ਨੇ ဗမာပါတီတွေကိုမဲပေးလို့မြတ်ခမားတို့ကြိုက်ရင်ကြိုက်တဲ့ကောင်ကိုခမားတို့အကျိုးလုံးမဲ့လူကိုခမားတို့မဲပေးလို့ရ एनडी နဲ့ကြံ့ဖို့က တိုင်းပြည်ကိုစေတနာရှိအဲ့ဒီတသိပုဂ္ဂလကိုပေးကျင်တဲ့ຢာဓုအကုန်ပေးလို့ညာအဲ့တော့ကိုပြည်သူလူထုသိအောင်ပြောတာတကယ်ခမားတို့ထပ်ပြောမယ်เนาะအနေဒီ ਨੇ ကြံ့ဖို့ကဗမာပြည်ကြီးကိုစေတနာထားတယ်ပြည်သူလူထုအပေါ်မှာစေတနာထားတယ်ဆိုရင်ကြိုက်တဲ့လူကိုဗမာပြည်မှာကောင်းတဲ့လူတွေအများကြီး အဲ့ဒီလူတွေကိုຢာဒူးပေးလို့ရတယ်အနေရရချက်ဖို့ကိုဟာစေတနာမရှိတဲ့အတူဘာကောင်းတွေစောက်ရဲဘော်၃ကျိတ်ဟိုဘယ်လိုပြောမလဲအဖွဲဖွဲ့သလိုပဲအောင်ဆန်းစုကြီးကဘာကောင်းတွေကြာကူလီတွေကြီးပဲတတ်တက်ရွေးပြီးတော့ဒီအစိုးရဖွဲ့တာအောင်ဆန်းရဲဘော်၃ကျိတ်နဲ့ BI ဖွဲ့သလိုပဲဘာကောင်းတွေကြာကူလီတွေခေါ်ပြီးတော့ရဲဘော်၃ကျိတ်ဟိုဗမာစစ်တပ်ကိုတီထောင်သလိုပဲ एलरी တီထောင်လာတာဖာတွေဖြာကောင်းတွေစောက်ယူတွေကြ ாக்கு လီတွေကြီးပဲအဲ့ဒါခမားတို့ကိုပြောကြင်တာသဘောပေါက်ပြီလားသဘောပေါက်ပြီလားတိုင်းရင်သာခေါင်းဆောင်ကြီးခမားတို့ပြောရမှာအဲ့ဒီကိစ္စမေရွေးဖို့တွေပါရောက်ပြောမနေနဲ့၂000တွေရောက်ပြောမနေနဲ့ အောင်ဆန်းကဗမာတက်မတော်ဖွဲ့တဲ့အခါဖာအုပ်ဓ냐တွေသခိုးတွေမဒိန်းကောင်းတွေအကုန်လုံးဖွဲ့သလိုပဲအန်နေဒီအစိုးရဖွဲ့တဲ့အခါမှာဖာကောင်းတွေကြာကူလီတွေသခိုးတွေသူ့အဖေဖွဲ့တဲ့ရဲဘော်၃ကျိတ်ထက်ပို့ဆိုးတယ်အဲ့ဒီလူကောက်တွေအကုန်ဖွဲ့တာအဲ့လားငားနှစ်ပြေတော့မယ်ငားနှစ်ပြေတော့မယ်ခမရတို့အခုသိပြီလား nga ni pii daw me khmyar do ti mi la khmyar atat 40 jaw pa so lan bi facebook tamara phit de aung san su ji ni ang paw ara ma yai bjo da ma houp phu a man atai wo bjo da ma yai bjo da ma houp phu ara a man atai wo bjo da tamara bi ma tamara so da အဲ့ဒီလိုဖြစ်နေပါလားဆိုတာခင်များတို့ကိုပြောပြတာဟိုမှာဂျမ်းဘုံတို့ကစပါပဲတဲ့စပါပဲရပါဟာတဲ့တော်လဲဟိုမှာကလဲပဲနဲ့အမျိုးလားပေါ့ဂျမ်းဘုံကတော့နောက်နေရသေးတယ်ကို့အမျိုးပါကိုကနောက်နေရသေးတယ်ခင်များတို့တွေမနာနဲ့အာအမေတို့ជីကြီးသားမမီသတိရတယ်เสียပါသတိရ ခင်ဗ <IST uk ungs> ျားတို့ဗမာပြည်သားတွေဖြစ်နေတဲ့ပြဿနာအလုံးကြီးဗမာပြည်သားတွေဖြစ်နေတဲ့ပြဿနာတွေအလုံးอ่ะခင်ဗျားတို့မရှိတာထက်မသိတာခက်နေတာကျွန်တော်တို့လည်းတအားကြီးပြီးနေလို့ပြောတာမဟုတ်ဘူးအကျိုးနဲ့အကြောင်းနဲ့ကိုစဉ်းစားဖို့အတွက်ကျွန်တော်ပြောပြတာအကျိုးနဲ့အကြောင်းနဲ့စဉ်းစားဖို့ပြောတာ body โอ๋แล so ่ជីญาမလို့ဘူးလူโอ๋แล่ជីญาမလို့ဘူးခမားတို့ရက်ွက်တယ်မဘသူကခမားတို့အချိုးအတွက်လှုပ်ပြီးလေအဲ့ဒီအချိုးကိုလှုပ်ပြီးတဲ့လူကိုရွေးတင်လာလူတော်တွေလူကောင်းတွေကိုရွေးတင်လာ एनडी နဲ့ကြံ့ခိုင်ရေးကစေတနာရှိအဲ့ဒီလူတွေဟာတမရလည်းဖြစ်လို့ရတယ်လွတ်တော်ဥက္ကဋ္ဌလည်းဖြစ်လို့ရတယ်ဝန်ကြီးချုပ်လည်းဖြစ်လို့ရတယ်ပြည်ထောင်စုဝန်ကြီးလည်းဖြစ်လို့ရတယ်ဆိုတာခမားတို့သိအောင်ပြောပြတာ အဲ့ဒီ net ကြန့်ခိုင်ကြီးอ่ะကြန့်ဖို့ကလဒားနဲ့ခွေ य, းနဲ့ဟိုလဒားနဲ့ဖွင့်နေရတိုင်းပြီးအပေါ်မှာစေတနာရှိလားမရှိဘူးလားဆိုတာအဲ့တာဒီပါတယ်။ဟုတ်ပြီဒါတော့လောက်ပဲထား။ရခိုင်တက်တော်အေးအေးငါတို့တတ်မတော်ကြီးငါတို့တတ်တော်ကြီးရခိုင်တက်တော်အေးအေးเนี่ย TNL နဲ့စစ်ပွဲနိုင်လားမနိုင်လားဆိုတော့ကျွန်တော်ပြောထားတဲ့ခေါင်းစဉ်အတိုင်းကျွန်တော်ပြောပြီ။ ရခိုင်တက်တော်အေးအေးစစ်နိုင်လားစစ်မနိုင်ဘူးလားဆိုတာဘမွားတွတ်ကြည့်လဲဆိုတော့ MCN တည်င်းလို့ခေါ်တဲ့မြမအမျိုးသားတွေပိုင်နေဆိုတော့စစ်တက်ကပိုင်နေတည်င်းဌာနကိုခမင်းတို့တွတ်ကြည့်စစ်တက်ကပိုင်နေတည်င်းဌာနမှာရှမ်းပြည်ကတီဘောကရဲထုံးတို့ကွန်မြူန िटी ပြန်တန်းဆိုးနိုင်တို့မောင်မောင်ဆိုးတို့ နော်အောင်မျိုးတို့အဲ့ဒီကောင်ကြီးပြောပြီဆိုရင်စစ်တက်ကပပဆက်ဆက်သေးပေပြီဆိုတာခင်ဗျားတို့သွားပြီး베ဒီမေးမနေနဲ့ဟိုရခိုင်ပြည်နယ်ကိုပြေးပြီးတော့သွားမကြည့်နဲ့နော်ခင်ဗျားတို့ MCN တည်င်းဌာနလို့ခေါ်တဲ့ MCN တည်င်းဌာနလို့ခေါ်တဲ့အမျိုးသားပိုင်ပေါ့စစ်တက်ပိုင်အဲ့ဒီစစ်တက်ပိုင်တည်င်းဌာနကနေပြီးတော့တီဘောကရဲထုံး အစ်ကျွန်တော်ပြောတော့နံပါတ်2မှတ်တာနော်။တီဘောကရေထွန်ကွန်မြူနီပြတန်းဆိုးနိုင်တို့ဂျော်ဝင်းတို့မောင်မောင်ဆိုးတို့စစ်တက်ကစီရေးလေးလာတယ်ဆိုတော့အောင်မျိုးအဲ့ဒီကောင်နေကိုအင်တာဗျူးပြီဆိုရင်အဲ့ဒါစစ်တက်ကတက်မလိုက်ပြုတ်ပြီတက်မလိုက်သေးပြီဒီကောင်နေကအဲ့ဒီလူမျိုးရခိုင်ပြည်နယ်မှာစစ်တက်ကသေပြီစစ်တက်ကသေပြီစစ်တက်ကပြုတ်ပြီဆိုရင်မပြောနဲ့ ငင်ညာကြီးစကားပြောတယ်ရခိုင်မျိ ओ, ုးသူတို့လောက်ချက်တာမရှိတော့ဘူးငင်ညာကြီးစကားပြောတယ်ရခိုင်မျိုးဗမာတွေလောက်ချက်တာမရှိတော့ဘူးအဲ့ဒီလိုအခြေအနေတွေဖြစ်သွားတယ်ဒါကြောင့်မလို့ကျွန်တော်ကအများနဲ့လိုက်ပြီးတော့ဖြန့်ပြီးတော့ကြည့်တယ်ဖြန့်ပြီးကြည့်လို့ရှိရင်ကျွန်တော်အလုတ်သွားနေနေဟုတ်ဖုံးလေးနေပုတ်ကြည့်လိုက်တယ်ဖုံးပုတ်လိုက် MCMA ဘာရီလာနေလဲ။တီဘောကရဲထွန်း။အဲတီဘောကရဲထွန်းဆိုလို့ရှိရင်ပထမဆုံးလှွတ်တော်မှာဟိုလှွတ်တော်ကိုယ်စားလှယ်ဖြစ်ခဲ့တယ်ပေါ့။နိုင်ငံရေးလေးလာတယ်ပေါ့။တီဘောကရဲထွန်း။အဲသူကအရာလာပြီ။နိုင်ငံရေးလေးတာသုံးသပ်ဝါရင်နေပေါ့။အမ်းအမ်းဒါလာပြီ။ပြီးသွားရင်တန်းစိုးနိုင်။ပထမပြီကွန်မြူနတီပါတီကလက်နေချမောင်မောင်စုကြော်ဝဲအောင်မျိုးပြီးသွားလို့ရှိရင်အောင်စောအဲဒါမျိုးကောင်နေပေါ့။ ဒီလိုကောင်တွေကနေပြီးတော့အင်တာဗျူးပြီးဆိုရင်အဲ့ဒါသွားမကြည့်တော့ねဗမာစစ်တပ်ကမဟုတ်ဆိုးမှဘယ်လောက်ရှိလဲဆိုတာတက်ဆင်းမှာသရရင်သွားပြီးကြောက်ရုံပဲ MCN တော့ကျွန်တော်ပြောပြမယ် MCN တည်င်းဌာနမှာ MCN တည်င်းဌာနမှာဒီဘောကရဲထုံးရဲဒီဘောကရဲထုံးရဲ လမ်းโซနယ်ကွန်မြူန िटी ပါတီရဲ့နောက်လှကြော်သောတို့ပါတို့ပါအဲ့ဒါပါပြီဆိုရင် VOA တို့ပါတို့မှာလှကြော်သောเนี่ยသတင်းပါမယ်အဲ့ဒါဆိုရင်ခင်ဗျားတို့ဘာမှအများကြီးစဉ်းစားမှမနေတော့ねတရုတ်စီမံကိန်းဘယ်နှခုပမာပြီကိုရောက်မလဲခင်ဗျားတို့လှကြော်သောတို့เนาะကျွန်တော်ပြောပြမယ်တရုတ်ပြည်ဟာကွန်မြူန िटी ပါတီဟာလှကြော်သောတို့ဖိုးတန့်ကြောင်းတို့ပါပါသေးတယ်တီဘောဟာရဲထုံးတို့လှကြော်သောတို့အဲ့ဒါမျိုးတွေအကုန်ပါပြီဆိုရင် ဗမာပြည်မှာတရုတ်စီမံကိန်းတွေပြော့ဆော့တော်မလဲဗမာပြည်မှာတရုတ်စီမံကိန်းတွေပြော့ဆော့တော်မလဲစစ်တပ်ကဘလို့သေးနေပြီလေအဲ့ဒီနှစ်ခုကိုခင်ဗျားတို့ဘာမှဟိုအဝေးကြီးသွားမကြည့်နဲ့ဗမာခင်ဗျားတို့တွားပြီးတော့ကြည့်မနေတော့နဲ့လှကြော်စောပါမယ်တန်းစိုးလိုက်ပါမယ်ကြော်ဝင်းပါမယ်အဲ့ဒါဆိုရင်တရုတ်ပြည်ကစီမံကိန်းတွေဗမာပြည် τεύ ကိုဝင်လာပြီ ကျေထုံးတို့ပါမယ်ဒေါက်တာအောင်မျိုးကအောင်မျိုးတရောင်းစားကတော့ပါရဲ့တမိုင်းပညာရှင်ဆိုပြီးတော့တမိုင်းမှာရှိတဲ့ဖာယုံတွေပဲទីတာမှတန်းလုနေတာအောင်တော့အပါလေတက်စစ်တက်ကထွက်တဲ့အောင်မျိုးဆိုတာတမိုင်းပညာရှင်ပါလေစိလားတမိုင်းမှာရှိတဲ့ကာရာအိုကေနဲ့ဖာယုံတွေကိုစစ်တန်းသေးသေးချာလိုက်လုနေတာလိလာနေတာအဲ့ဒီကောက်အဲ့ဒီကောက်တွေပါပြီဆိုရင်အဲ့ဒါစစ်တက်ကဟိုမှာပက်ပက်ဆက်ဆက်သေချင်းစိုးနဲ့ပေးပြီနာနာခဏလူဘာမှဟုတ် ဘလို့ပြောမယ်ကောင်းရင်ကိုကြည့်လိုက်တာနဲ့ဟိုကျွန်တော်တို့ဟိုရခိုင်နေရှိတယ်ကျွန်တော်တို့ရခိုင်နေကတငားတယ်ဒီကျွမ်းတယ်သိတယ်မှာကောင်းရင်ကိုကြည့်လိုက်တာနဲ့ငတလောက်ငတလောက်ဖယ်နေရရောက်နေတယ်ဆိုတာကိုသိတယ်လုံးပဲအဲကိုကဟို demand ရခိုင်နေရှိတယ်တာလီစွားပါအကိုရှိအမရှိလို့ပေါ့ကျွန်တော်တို့ကဟိုင်းကြီးမှနေလာတဲ့ကောင်းနေကောင်းနေကိုကြည့်လိုက်တာနဲ့အဘာဥထိုးစိဥဆိုလို့ရှိရင်သိတယ်ကောင်းနေကိုကြည့်လိုက်တာနဲ့ငတလောက်အုတ်ကဖယ်နေအောင်ဘလို့ဒိုးနေတယ်ဆိုတာသိတယ်လို့မျိုးပဲ ဗမာပြည်မှာရှိနေတဲ့ MCN သတင်းဌာနမှာလှကျော်ဇော်တို့အောင်မျိုးတို့တီဘောကရဲထွန်းတို့တန်းစိုးနိုင်တို့ကြော်ဝင်းတို့ဒီကောင်တွေပါပြီးတော့ပြောပြီဆိုရင်စစ်တပ်မှမုံစိုးမဆယင်းနဲ့တန်းစီနေပြီစစ်တပ်မှမုံစိုးမဆယင်းနဲ့တန်းစီနေပြီသဘောပေါက်ပြီလားအေးလှကျော်ဇော်တို့ဘသူတို့အဲ့မှာပေါ့အာဘာဖြစ်တဲ့ညာဖြစ်တဲ့ပြောပြီအဲ့ဒါဗမာပြည်တဲကိုတယုံစီပံငိုင်းတွေရောက်လာပြီ ဒီနှစ်ခုပဲရှိတယ်။ဘာမှအဝေးကြီးသွားပြေးမကြည့်ရက်ကျွန်တော်တို့ရခိုင်မျိုးတွေကျွန်တော်ပြောပြီသွားပြီ။ရခိုင်မျိုးတွေကောင်းကင်ကိုကြည်လိုက်တာ ਨੇ ငတလောက်တွေဘလို့ဒိုးနေတယ်ဆိုတော့ပြောလို့ရတဲ့လူမျိုးပဲ။ဒီမှာဒီမှာရှိနေတဲ့အေးကိုကျွန်တော်တို့အေးအေးရခိုင်တက်တော်啊ရခိုင်သားချေတွေရှိသေးတယ်မလား။ရခိုင်သားကောင်းနေလို့ပြောတာရခိုင်သားကောင်းနေ။သူတို့မေ့ကြိငတလောက်အုပ်လိုက်တယ်ဆိုတော့ဘောင်းကဟိုခစ်တော်က네비게이터တွေမပေါ်ဘူး။ဒီလိုမိုးကောင်းတွေကိုကြည်လိုက်ရ ငါတလောက်ကသွားလဲဆိုဘိုးကောင်းပြိမာလက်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 တီဖြစ်နေအဲ့ရမျိုးပဲအဲ့သတင်းဌာနမှာអော်ဘီဟစ်ဘီဟေးဆိုရင်ဗမာပြည်ကိုတရုတ်စီမံကိန်းတွေရောက်လာပြီဗမာပြည်ကိုတရုတ်စီမံကိန်းတွေရောက်လာပြီဗမာပြည်ကိုတရုတ်စီမံကိန်းတွေရောက်လာပြီစစ်တပ်ကောင်တွေသေချင်းသိုးနဲ့သင်းနေပြီအဲ့ဒါခင်ဗျားတို့ဘာမှအဝေးကြီးသွားမကြည့်နဲ့ဘာမှအဝေးကြီးသွားမကြည့်နဲ့ငိမ့်ချအောင်လို့သိတယ်မလားတော်လံရေးထဲမှာကရင်တော်လံရေးတွေရောကြားတော်လံရေးတွေမှာရောရှမ်းတော်လံရေးတွေမှာရော ငါးနှစ်လောက်နေခဲ့ပြီးသွားပြီ။နော်ငပြောသေးလဲစားပြီးသွားပြီ။ချက်သွုံမျိုးလဲမီဖုတ်ထောင်းပြီးသွားပြီ။ဘာမှတော့သွားပြီးကြည့်နေစရာမလိုဘူး။ဘာမှဗမာပြည်ကဖော်မြူလာမပြောင်းဘူး။ဗမာပြည်ကဘာမှဖော်မြူလာမပြောင်းဘူး။ဒီတိုင်းရဒီအတိုင်းပဲ။ဒီတိုင်းရဒီတိုင်းပဲ။ဘာမှဗမာပြည်မှာဘာမှဖော်မြူလာမပြောင်းဘူး။ ဘာမကမ္ဘာကြီးမှာဖော်မြူလာမပြောင်းကိုရီးယားအခုအင်းဥစားနိုင်ဂျာဒကအိုးဘယ်လိုပြောမလဲအင်တာနက်ခစ်ဆိုတော့ပို့ပြီးတော့နှက်တယ်လီယန်လီယန်ပီနူး誒ဇွန်ဘီတွေတို့ဇွန်ဘီတွေပေါ့ချင်းထဲမှာတော့ဇွန်ဘီတွေချက်တယ်ဘာပဲပြောပြောလီယန်လီယန်ပီနူးရှိနေလို့ကချင်းတွေကတော့ချက်တယ်တို့ဝမ်ပောင်တွေကတော့ချက်ကိုချက်တယ်ဒါထားပေါ့ရခိုင်တွေလည်းချက်တာပေါ့အကုန်လုံးကိုချက်နေတာငါကခေကိုခင်မောင်လင်းတို့တွေပြောနေပြီကျွန်တော်တို့ကတန်းချလာတဲ့ကောင် นายยองนี่ย่าราโดเนี่ยมาเนาะอกုံลงไม่ลุกขึ้นไอ้ลูกก็กระโดดไปโหอ छा ไม่ลุกขึ้นน่ะโหผ่าคอไม่ลุกขึ้นล่ะเว้ยฉิๆๆပြောล่ะกาวยาวกาวแหอึลโดอกုံลุกတယ်အဲ့တော့ခမียวတို့ဗမာပြည်มาดีโลပြ त्न တာ ठी နေပြီဘဲဟာဦးခမียวတို့อ่ะแม้ทวาไปมาแหอะห่าโอ้ပြောเจินน่ะခမียวတို့ဘာဦးแม้ทวาไปมาแห ပဲ녀အောင်မဲသွာပေးမှလေပဲ녀အောင်မဲသွာပေးမှလေရေမရှိလို့ဆိုပြီးကြွက်သက်ဆေးတောက်တဲ့ဘဝကိုခင်များတို့ရောက်နေပြီကိုမျိုးသူ诶 sorry အမဥစ္စာဖြစ်ဥဟန်စုပေါ့ဘဝမဲသွာပေးမှလေရော့ရေမရှိဘူးကြွက်သက်ဆေးလေးတောက်ပါအောင်အာကြွက်သက်ဆေးလေးတောက်ပြီးတော့ရင်းနေဘူးခင်များတို့ဘဝအဲ့ဒီအတိုင်းဖြစ်နေတာအနေရခင်များတို့အခုရေတွင်တွေ့ပြီးရေတိုက်တာမဟုတ်ဘူး เยรวืตูด่าပြပြီးတော့จั๊ดตัดสีดิผ่อยองนี่ด่าခင်ဗျားတို့ပြည်သူတွေအကုန်သိနေပြီเนาะကျွန်တော်ပြောတာရှင်းရှင်းလေးရဲ့လက်ထောက်ဒေါင်းထင်အကောင့်တွေသိမ့်မြင်ပြီးတော့မဏ္ဍပ်တစ်ပတ်สิงคปูကိုจ่อตัดเนี่ยခင်ဗျားတို့จ่อตัดဖို့မอยากဘူးခင်ဗျားတို့จั๊ดตัดสีดิတိုက်နေတာจั๊ดตัดสีดิတိုက်နေတာအဲ့ဒီမှာ อิสลามบาดาเวဗမာနိုင်ငံသားတွေဘယ်နေရခင်ဗျားတို့မဲသွားပေးမှာလေอิสลามบาดาဝေနိုင်ငံသားတွေဘယ်နေရကိုမဲသွားပေးမှာလေတိုင်းရင်းသားတွေကဘာဦးမဲသွားပေးမှာလေပြည်သူတွေလယ်သိန်းခန်းနေရတဲ့ပြည်သူတွေကဘာဦးမဲသွားပေးမှာလေလယ်သိန်းခန်းနေရတဲ့ပြည်သူတွေကဘယ်နေရကိုမဲသွားပေးမှာလေအာကျွန်တော်မြေเนเน่จันทร์သေးလို့ပေါ့လာသိန်းဘို့မဲပေးတယ်တခါတည်းရေးလိုက် ကျွန်တော်တို့ جماعه တို့ကျွန်တော်တို့က एनडीओ မဲပေးပါတယ်ကြံတဲ့မြေကွက်ကလေးလာသိမ်းဖို့မင်းတို့အမေပေးထားတဲ့အဲ့ကို့မှမရှိမဲရှိမဲလက်သုံးပြလေကွက်ကလေးပါလာသိမ်းသွားလိုက်မယ်မင်းတို့베နေရအောင်မဲသွောပေးမှလေမင်းတို့မဲပေး एनडी ਦੇ ကြက်ဖုတ်နေရောစားမှာပဲကိုတင်ကျော်ကြီးက베နေရမဲသွောပေးမှလေကိုတင်ကျော်ကြီးမဲသွောမပေးနဲ့ပစောလန်ပြီးတော့ခမသေးပေါ့ပြလို့ရှိရင်ခမသမရဖြစ်မယ် ຂະເມຍຫຼຸດတော့ກູສະເລ່ຜິດສຽມບໍ່ຫຼູ.ປະໂຊ້ຫຼັ້ນບີ້ເຖີບົ້າໂພ່ເບ່ລູດາ.ເຮັດດາໂກນີ້ກໍຂະເມຍລູບິ້ວດີເນອຸເທຍອໍຫີລາກ້າວຢູ່ຫີລາ.ຂະເມຍຕຸຊ໋ອກບິ້ວດີດາບໍ່ແມ່ນມາລົ້ມເນປະໂຊ້ຫຼັ້ນບີ້ເຖີບົ້າປຍາຫຼາຍໄຈ້ຕົວເດສູ່ຕະບະດາຜິດມາ.ເບ່ນິຍາມມາຂະເມຍລູຕົວອ້ວຍແ ჭ ຄັນດີສຽມບໍ່ຫຼູ. ກະມາດོ་ຢາດູໄປຈິນແດຊະລོ་ຊິເຮຍລາວໄງງານຈາອີຍຢົ້ມມາດຽວມາດຸດຍາວຸງຈີບໍບາພິດໂລໄປເລ હા ມີດີກອງສາສະລາມາລີຄົງບ້ຽດັດແດ હા ດີກອງເຮຍອ້ມມີອ່າໄຊໂກບໍເຮຍບາພິດເລມີເຮຍອ້ມມີມາໄຊສົງຄະບ້ຽດັດແດໄງງານຈາອີຍວຸງຈີຢູອ້ຍມາອຕ່ວວຸງຢູມີນໍບະມາບີມາສີແລະການແລະບົາແລະກະນາແລະຕົວຫນີດາຫມໍບູນັດດິກາສີແລະກະນາແລະສຸດານັດປ້ວຍມາແລ້ວຊີ້ແດສີແລະກະນາແລະຫຍາອະໂຊຍາມາ အောင်သစုကြီးတို့မှနတ်တိကနာရီလိုစီးတဲ့ကန်းနေအောင်ရှိတာပေါ့ဘူးဗမာပြည်မှာစီးနဲ့ကန်းနဲ့ကနာနဲ့လူကြီးအဲ့ဒါနတ်ပွဲကိုသွွားအဲ့ဒါကြောင့်မျိုးလူတွေအကုန်လုံးကဟိုတောင်မြုံမှာသွွားပြ ёр နေတာဘာဖြစ်လို့လဲတောင်မြုံမှာပဲစီးတွေကနာတွေရှိတယ်တောင်မြုံမှာပဲစီးတွေကနာတွေရှိတယ်နတ်တိမှာပဲစီးတွေကနာတွေရှိတာခမ ्या တို့အစိုးရမှာဘာမှမရှိဘူးဟောမဘလူလဲဝီတာလီဇာနီဝီတာလီဇာဒီကိုအသက်ကိုကိုကြည့်လား ဟာကျွန်တော်အသက်40မကျော်ဘူးဆိုဟိုဘက်မှာပေးလှည့်မပေါုံလေဒီဘက်မှာပေးလှည့်ပေါ့အဲ့ဒါဆိုနီဘောအငဲဒီအကုန်လုံးကမင်းတို့သိတယ်မလားလွတ်တော့ကိုယ်သလဲဂျွေးလိုက်ဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေပါသွားအောင်အဲ့ဒါဗမာပြည်မှာဖြစ်နေတဲ့ပြဿနာမင်းတို့နိုင်ငံရဲသမားတွေဗမာပြည်မှာရှိတဲ့កောင်တွေဘယ်ကောင်းမှမပြောဘူးဘယ်ကောင်းမှမပြောဘူးအဖြစ်ပြတ်မှန်ဘူးဘယ်ကောင်းမှမပြောဘူးအဖြစ်ပြတ်အမှန်ကိုဘယ်ကောင်းမှမပြောဘူး ติโกเมียလည်းလွတ်တော်ဩဂ္ဂရာဖြစ်ဟောပါရေမင်းဦးဆိုတဲ့ကောင်နေပြည်တော်ကောင်ကလည်းရန်ကုန်ပါစီမံမှန်တာဝင်ကြီးတွေလာဖြစ်တဘောပေါက်လားကျွန်တော်ပြောတာသူတို့ကြိုက်ဖို့ပဲလို့တာသူတို့ကြိုက်ဖို့ပဲလို့တာကတော့ပါရဲ့ဟိုငါတို့အမေကြိုက်ရင်အလိုလိုနေရင်းနေတီးရမှာသာသမီကအဖေခေါ်ရသလိုပဲအောင်ဆန်းစုကြည်ကြိုက်ရင်ခမည်းတော်ဏီဘိုးတွေရာလည်းအဖေခေါ်ဖို့အစဉ်သေ หนีบ้อริออซ้านซุจิจ่ายปี้โซหนีบ้อริอ่ะแลอภิขอโบ้อะเสินติตีคุนเนี่ยแลเฟเฟยี้เฟเฟยี้เยเมอูแลเฟเฟยี้เฟเฟยี้เทิงจ่อแลเฟเฟยี้เฟเฟยี้อกูละซ้าคันอ่ะเนี่ยเล่ๆบ่อชีแลมาเล่ๆบ่อตรงอ่ะแลเมเมยี้เมเมยี้อธิกตูรู้อเมยจ่ายผุเว้ล่ะตูรู้อเมยจ่ายเยอภิขอโบ้แลหนีบ้อริอ่ะเนาะห่มะเลี้อูอเมยขอโบ้แลห่มะเลี้อูอกโกอีขอโบ้แลห่มะเลี้อู 誰を脅迫した？誰を脅迫した？あろう、手棒抱びだ。えっと、君たちは迷杯だよ。迷ま杯だよ。何も分かんない。迷杯で何も分かんない。迷ま杯で何も分かんない。えっと、君たちはこういまこうえいにだ。草ゆでをとわ迷杯んね。シーねーかーねーるじー、なっぱえをとわ。手棒抱びだ。えっと、シーしでなっぱえや。 ซีนแกแกเนโซ่တောင်မျိုးပွဲကိုသွားအိမ်မှာနတ်ကလောက်လာတယ်ဟေးဒီစီးလေးတော့မจรနဲ့နော်ဒီစီးလေးတော့မจรနဲ့ဒီရမကနာလေးကိုတော့မထိနဲ့သဘောပေါက်ပြီလားซีนเนแกနဲ့လူကြီးနတ်တွေရှိ ਉ သွားအောင်စားစုရှိရှိမလာနဲ့โจပြောတာလူတွေအကုံလုံးကဒီရမအားငါအဲ့ဒါကြောက်မလို့ငင်ညာအောင်လို့ဆိုရင်အကုံလုံးကစောက်မြေကတက် ငင်ချမ်းအောင်လို့ဆိုအကုန်လုံးကစောက်မြစ်ကတ်တယ်။အခုကျွန်တော်เนပြောနေတဲ့လူတွေလည်းသိတ်မကြခင်ငင်ချမ်းအောင်စောက်မြစ်ကတ်မယ်။ဘာဖြစ်လို့လဲ?မင်းတို့အချိုးမပြေလို့ပြောတဲ့ကွာဆိုရင်အဲ့ကောက်အဲ့လူတွေလည်းကျွန်တော်အမြင်ကတ်ကုန်တော့။ဂျမ်းဘုံလည်းတော့ကြကြရင်ကျွန်တော်ပြန်ဆဲတော့မယ်ဘာဖြစ်လို့လဲ?ဂျမ်းဘုံတော့နေတော့ဘာဖြစ်တဲ့ညာဖြစ်တဲ့ပြောလိုက်သူစိတ်ကောက်ပြီးကိုကိုဆဲပြန်အောင်။အဲအဲ့ဒါမျိုးดิငင်ချမ်းအောင်ဆိုရင်ဘယ်ကောင်းမှဘယ်လိုပြောမှလဲခဏတစ်ဖြုတ်ပဲ။လာကြည့်ပြတဲ့လူတွေလည်းအခုခဏတစ်ဖြုတ်ပဲ။ พี่เจรจาเปลี่ยนเซเล่ดอมเหมนโนเลิกตาอโชมะเปียอูกัวบาเลโซเจนอวะเบย่าเบยทายจีดาเจนอวะเบย่าเบยทายจีดาเบย่าทายจีได้กาจารอมะท่อมะง้านณีโตต้าเมียนณียาเดเจนอบอกจินน่ะอะหล่าเบย่าทายจีณีเดอะคาจารอมะท่อมะง้านณีโตเมียนณียาหลูบ่อปะลาโอเววิตาลีซาณีบ่ออุบิมายะไข่ณี မင်းတို့ရခိုင်နေဘာအောင်မဲပေးမှာလဲရခိုင်တွေကဘာအောင်မဲပေးမှာလဲကျွန်တော်ပြောသလိုပေါ့မြောက်ဦးမှာကြတော့မဲပေးလို့မရဘူးဟိုမန္တောင်မှာကြတော့မဲပေးလို့ရတယ်မင်းတို့ရခိုင်နေသွေးဆီညင်ညူရေးပြဖို့အတွက်ဆိုမြောက်ဦးမှာမဲပေးလို့မရရင်ငါတို့မန်အောင်မှာလည်းမဲမပေးဘူးပေါ့ရန်ကုန်မှာလည်းမဲမပေးဘူးပေါ့အဲ့ဒါကိုမင်းတို့ရခိုင်နေစစ်တပ်နဲ့ပေါင်းတဲ့ရခိုင်ရမဲပေးမယ်အန်ရီရခိုင်ရမဲပေးမယ်ဟိုမှာမြောက်ဦးမှာပြည့်တဲ့ဒုက္ခတွေတရားထမင်းငတ်မဲ့ ကိုဖါကိုရခိုင်ကိုချဲ့လာကိုဖါသားကိုပြန်မေးပေါ့အဲ့တော့ရခိုင်တွေကဘယ်နေရာကိုဗာမဲကိုပေးရမှာလဲလူတွေကပြောနေတယ်ဒီအစိုးရမကောင်းဘူးဒီအစိုးရဟုတ်ပဲဒီအစိုးရမပေးလို့ရှိရင်ပေါ့စစ်တပ်ကမကောင်းဘူးဒီအစိုးရစစ်တပ်ထက်ဗာပိုဆိုးနေတယ်ဖာကောင်းတွေဂျာကူလီတွေအကုန်လုံးမှာထဲ့ထားတာအဓိကကကျွန်တော်တို့တွေလုံရမယ့်ကိစ္စဒီစစ်အာဏာရှင်စနစ်ကို စေอานาရှင်สนิทကိုဗမာပြရနေပြီးတော့ဖြိုပြတ်ဖို့အရေးကြီးတာ2008အချိန်ကဥပဒေကြီးရှိနေရဲ့အဲ့ဒါစေအာနာရှင်สนิทကရှိနေတာပဲ2008အချိန်ကဥပဒေကြီးရှိနေရဲ့စစ်တပ်ကရှိနေတာပဲမင်းတို့အောင်ဆန်းစုကြည်ခန့်တဲ့အစိုးရအဖွဲ့ထဲမှာစစ်တပ်ကកောင်းနေကြီးပဲအောင်ဆန်းစုကြည်ခန့်တဲ့ဗန်ထီးอยู่လဲစစ်ဘိုလ်မှုပဲစစ်တပ်ကပဲ ဝိဋ္ဌိဆိုတဲ့កောင်လေសិតតកក៍ပြုတ်តែកောင်មេ។ថាမျိုးរីហូပြောတာឡាပြီးတော့အာငါတို့ကတော့အဲ့ဒါហូပြောတာအဲ့တော့ဘဲဘားហូមဲទွားបីมาလေ។គេတော့အခုပြောပါអូဘဲកောင်ကមဲទွားបីมาလေមិមဲបីရင်လေသေးပစိုးលန်បောက်តែកောင်ហូပဲតមរៈខ័នមិនមဲបីលេပစိုးលန်ပြီးသေးបောက်លូធុរជိုက်តែកောင်ហូပဲធុរហូមဲបីអោឦសាតមរៈខ័ន ดาวบอกนี่นะเยบอตรงเจ็งซะบีพั่วตะโหลเวผาอู้ซะฎะญะฤตะโคฤเนี่ยพั่วนี่ดาอะกูดีอะซอยะพั่วมาแลผากาวนี่จากุลีฤอีเวดาวบอกนี่ดา2000ฉีกกันพี่นี่ผากาวนี่จากุลีฤยะขะมะโดแท้โป่เหล่เด้โป่เหล่ลูกผากาวนี่จากุลีฤลุบนี่ดา ဖာကောင်းတွေဂျာကူလီတွေဆိုတာလူရိုးရိုးတွေတဲ့ပို့ပြီးတော့လဲတယ်လဲလို့အတွက်သူတို့ကဖာကောင်းတွေဂျာကူလီတွေလုလို့ရတာအဲ့ဒီအတွက်ခမားတို့ကိုသူတို့ကမလုထတာလဲဆိုတော့သူတို့ကေပေါက်က2008လုထားတယ်ပြည်တွင်းစစ်လုထားတယ်ကြံ့ဖုတ်ပြထားတယ်ကြံ့ဖုတ်ကလည်းအနေဒီကိုလွှတ်ချတယ်အနေဒီကလည်းကြံ့ဖုတ်ကိုလွှတ်ချတယ်ပြီးနှစ်ယောက်စလုံးက2008ကြောင်လို့ပြောတယ်ဟိုပြီးကွန်မြူနီလူထွက်တဲ့နေရာလဲလောတယ်ဟိုမှာ โอ้เยบอ3เจဝင်ตมิဆိုတော့ဗမာပြည်ကိုမင်းပါတီအောက်နေရလဲတရုတ်ဆီမံငိတ်နေဗမာပြည်တည်းကိုထဲ့အဲ့လားဒီကိုပြောပြတာအဲ့ဒါကြောက်မလို့စမေးတယ်ခမားဒီနေ့အလိန်ခံရလာအဲ့တော့ကျွန်တော်ပြောလေခမားဒီနေ့အလိန်ခံရသလားခမားဒီနေ့အလိန်ခံရသလားအဲ့ဒါခမားကိုမေးတာ ခင်ဗျ <rico> <ation> the like ားတို့ ông mà အခုလပံကန်တေစာမျိုးမင်းဟာဇော်လင်းအောင်ခင်ဗျားတို့အားလုံးဟာပစောလှမ်းပြီးတော့သေပေါလို့ရှိရင်ပစ္စည်းကြိုက်လို့ရှိရင်သမရဖြစ်နိုင်တယ်ကတော့ပါရဲ့ဟိုဘယ်လိုပြောမလဲဟိုမိန်းကလေးတွေညာလည်းသိရမလားဟိုဖင်လန်ပြီးတော့လှုပ်လိုက်အဲ့မှာကတော့ပါရဲ့တင်ပါးကြီးတဲ့ဏီဘောသားလေးတွေညာကြိုက်တယ်ဆိုရင်အဲ့ဒါဒုသမရလည်းဖြစ်နိုင်တယ်ဒုသမရပါဖြစ်နိုင်တယ် ကြံပုတ်လို့ဆိုနှကန်းတော့နှကန်းတော့တာပန်းတော့ ਨੇ ဆဲနေတယ်ဆိုပြီးတော့အဲ့ဒါသမရလေဖြစ်နိုင်နေဥမာစီလူပုခရိရေတတိယရေနို့လပိုင်းတတိယရေဥညိုလာတတိယနိုင်နိုင်ထွန်းတတိယရေခင်ဗျားတို့အဲ့ဒါဗမာပြီးမဖြစ်နေတဲ့ပြဿနာကအရိယာပြဿနာမရှိတာထက်မသိတဲ့ကိစ္စသိပြီးတော့လဲမပြောရဲတဲ့ကိစ္စကျွန်တော်ပြောတာရှင်းရှင်းလေးရဲ့နော်မရှိတာထက်မသိတဲ့ကိစ္စ မရှိတ oh, no? ာတည so e. so ်းမသိတဲ့ကိစ္စသိပြီးရင်လည်းမပြောရတဲ့ကိစ္စပြောပြီးရင်လည်းအဖမ်းခံရတဲ့ကိစ္စအဲ့ဒီလိုဝိုင်းကြီးပပဒူဝီဝီလဲနေတော့ကြံ့ဖို့ကလည်းလိမ့်နေခငတ်တရာလည်းလိမ့်နေနော်ခငတ်တရာလည်းဟုတ်ဘယ်လိုပြောမလဲအင်္ဂရိဘတ်တွေပေါ့အင်္ဂရိဘတ်တွေပြပါအာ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 အင်္ဂရိဘတ်တွေလည်းစိတ်တယ်နော်လဒါကိုဒေါင်းထင့်ဆိုသလိုမျိုးပဲဒေါင်းဆိုလဒါဆိုရင်တော့မှကံကောင်းသေးတယ်အသေးသားပဲစားတာ အကူကအငြိပတ်တွေဖြစ်နေ။အလားဗမာပြည်ရဲ့အခြေအနေပဲ။အလားဗမာပြည်ရဲ့အခြေအနေပဲ။ခမားတို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေ။နော်ခမားတို့ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဗမာပြည်မှာအောင်ဆန်းစုကြီးကြိုက်။တိုက်ကြီးတို့လည်းသမရာဖြစ်လို့ယာ။ခွေးတိုက်ကြီးတို့တော့မှသမရာဖြစ်လို့ယာ။ တိုက်ချီတော့ဆိုတော ओ, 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 ့ခွေးသမရဖြစ်လို့ရတယ်။မဖြစ်လို့လည်းအေဒယ်ရီယာတည်သွင်းတဲ့တိုက်ချီတော့လွတ်တော်ထဲမှာမဲခွဲလိုက်တယ်။သူတို့နိုင်တယ်တိုက်ချီတော့သမရကြီးဖြစ်အမတ်တက်ပြီးတော့ဟုတ်ဘုံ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 ထလှုပ်ခမည်းတော်အဲ့ဒါခံရတယ်။အဲ့ဒါခမည်းတော်ဗမာပြည်မှာဖြစ်နေတာ။နော်အဲ့တော့မဲသွားမပေးတဲ့ဘယ်သူ့ကိုမှမဲမပေးနေမဲပေးလဲဘာမှမထူမယ်။မဲမပေးလဲဘာမှမထူ ဒီလိုအရင်အပြေမှာမှအစ္စလာမ်ဘာသာဝင်တွေကမဲယုံဆိုလို့ရှိရင်ဖဲ့တော်မကြည့်နဲ့အစ္စလာမ်ဘာသာဝင်အစ်စ်တေကိုပြောတာအစ္စလာမ်ဘာသာဝင်တွေကခွေးတွေနော်ကြောင်တွေမွေးလို့မရသလိုပဲခင်ဗျားတို့အစ္စလာမ်ဘာသာဝင်တွေကကြက်နေဖုတ်တွေဟိုအင်္ဂရီဘတ်တွေကိုဖဲ့တော်မမကြည့်နဲ့ကိုဘာသာရေးနဲ့စံစာတွေမှာပါတဲ့အတိုင်းနေအစ္စလာမ်ဘာသာဝင်တွေတမရှိရမလားခွေးမွေးလို့မရဘူးကြောင်မွေးလို့မရဘူး อิสลามบาดาวินีจูပြောတာလာเนาะဂျမ်းမုံလို့တွေခွေးမွေးလို့မရဘူးခွေးလေးချစ်တယ်အပြေမှာပဲချစ်အိမ်နဲ့ခေါ်မထဲနဲ့ကြောင်လေးချစ်တယ်အိမ်နဲ့ခေါ်မထဲနဲ့အဲ့လိုမျိုးပဲอิสลามဘာသာဝินีကိုပြောပြတာလာဂျန်နီရောဖုတ်တီးရောနှစ်တီးရောမင်းတို့မဲမပီးနဲ့อิสลามဘာသာဝင်းအစ်စ်တီးอ่ะဘောဂျမ်းစာနေမှာထဲပြီးတော့ပြောတာเนาะအမအဘိုင်းအီလာဟီရိုးရှိတယ်အဘိုင်းအီလာဟီရိုးရှိတယ်ဂျမ်းစာထဲမှာပါတယ်ခွေးတွေကြောင်တွေ မွေးလို့မရဘူး။ဟိုမှာ하ဂျီဥသန်စင်မှာပါတယ်ခွေးတွေကြောင်တွေမွေးလို့မရဘူး။အဲ့ဒါကြောင့်မလို့ဖွတ်တယ်လည်းမရဘူး၊ငှက်တယ်လည်းမရဘူး။ဖွတ်တယ်လည်းမရဘူး၊ငှက်တယ်လည်းမရဘူး။နော်။အစ္စလာမ်ဘာသာဝင်အစ်စ်ကျန်းစာထဲမှာနေတယ်၊ကျန်းစာပါတိရယ်ဆိုရင်ကိုရံကျန်းစာပါဖတ်တယ်ဆိုရင်မင်းတို့တွေမဲပေးလို့မရဘူး။အဲ့လိုမျိုးပါကျန်းစာနဲ့ပါ깟ပြီးတော့ပြောတာ။သဘောပေါက်ပြီလား။ကိုရံကျန်းစာကိုပါ ไก่บี้ပြောတာตําราทรလို့ပြဿနာရှာပြီးမှចန်းစာក ਾਇ နာမဟုတ်ဘူးအခုမဖြစ်ခင်တည်းကကြိုပြောထားတာအဲ့ဒီလိုပဲရခိုင်နေရလဲဘလို့မှမဲပေးလို့မရဘူးရခိုင်နေလဲဘလို့မှမဲပေးလို့မရဘူးបਾភិលလို့လေမြောက်ပိုင်းမှာ जाकर မဲយုံ مش ីဘူးသူတို့ပေးတဲ့အခါကျတော့ပေးမယ်ဆိုတော့ရခိုင်နေလဲမဲပေးလို့မရရှမ်းနေလဲမဲပေးလို့မရបਾភិលလို့ရှမ်းနေမဲပေးလို့မရ ရှမ်းတွေကပေလုံစာချုပ်ပဲတစ်ချိန်လုံးပြောနေတာပေလုံပေလုံပေလုံအဲ့ဒီပေလုံအကြောင်းကိုပြောပြီဆိုရင်ပေလုံအကြောင်းကိုပြောပြီဆိုရင်နှစ်ထောင်ရှိချေကဥပဒေအောက်ကတည်းမှပါတဲ့အတွက်ရှမ်းတွေလည်းမဲပေးလို့မရတော့ရှမ်းတွေလည်းမဲပေးလို့မရတော့အဲ့ဒါကြောင့်မလို့ခင်ဗျားတို့ဘာမှမထူးတဲ့ဟာမှဘသူမှမဲသွာမပေးဖို့အရေးကြီးတယ် မဲပေးမဲဆိုလို့ရှိရင်နောက်ဆုံးကြတော့မဲမပေးဘဲနဲ့ခမ ्या တို့လုရမယ်ကိစ္စဘသူတွေပစိုးလှန်သေးပေါက်နေလေဘသူတွေလမ်းမေးမှဟိုအိန္ဒိယမှလို့ပေါ့ဘသူတွေလမ်းမေးမှဘဲအမျိုးသမီးတွေလမ်းမေးမှအင်သာတက်နေလေအဲ့ဒါပဲလိုက်ချောင်းမဲပေးမဲအစာ एनडी ကိုကူညီပဲဆိုရင်ဘသူတွေလမ်းမေးမှပစိုးလှန်ပြီးသေးပေါက်နေလေဘသူတွေအိဘေဟိုသားပေါ့ဟိုအင်သာမရှိဘဲနဲ့တင်မလှန်ပြီးဤပါနေလေအဲ့ဒါကိုလိုက်ကြည့် လိုက်ကြည့်ပြီးတော့ energy ကိုသယင်းပေးဟိုလူကတော့ပစောလန့်ပေါက်နေတယ်အခြေအနေကတော့ဒလို့ဒလို့ပဲဟာဒီဘက်မှာတော့အင်သာဖင်လန်ပြီးတော့အင်သာတက်နေတယ်ဒီလိုဒီလိုပဲအဲ့ဒီလူမျိုးသတင်းပေးလိုက်ခမားတို့အတွက်ပူပြီးအကျိုးရှိတယ်သူတို့အတွက်လည်းဘိုးအဆင်ပြေတယ်အဲ့လားခမားတို့ဗမာပြည်ရဲ့အခြေအနေပဲအဲ့ဒါကြောင့်မလို့ငိမ့်ချမ်းအောင်လို့ဘဲကောင်းကမှဗမာပြည်နိုင်ငံရေးလာပြီးတော့လေ့လာပါဆိုပြီးဘဲကောင်းမှမပြောရဲဘူး ด่าบีနိုင်ငံရေးကိုသုံးသပြပါဘယ်ကောင်းမလားမမေးရဲဘာဖြစ်လို့လဲကြည့်လားไอ้ธรรมမျိုးนี่ပြောไล่ย์ตูรู้อโซยอัชกกวยบีบ่ตบ ó ปอกบีล่ะเจนอธรรมမျိုးนี่ပြောดาเนี่ยไอ้อโซยอัชกกวยบีบ่ไอ้หลุเล่งนี่อเล่งนี่บ่อบีบ่ตบ ó ปอกบีล่ะเจนออะฤธิถอกปะดาเนี่ยเค้ามะรู้ไอ้อโซยอเล่งบ่อบีไอ้ดอกบาผิดแหละตําแหน่งฐานะดิอกုံลงอ่ะแหละดีบีบีรู้ อ่าเอียวดีโนมซีเอ็นโนบะมาบีเดะอ่ะลุกนี่เดะตะดิงดอกดิอกုံลงอ่ะแหละไอ้นี่ลูกก๋องမျိုးฤကြီးเป็ดไอ้ดอกบ่ผิดแหละปรตนารีตัดตาบ่ไอ้ดอกขะมย่าโนแม้เป้โบซูดาแท้เนาะอ้ายแลมเบ้มาไลฟ์จิเฮ้โกตินจออีเท้ป๊อกนี่ล่ะอูญโญหลาเท้ป๊อกนี่ล่ะไทเกอร์เท้ป๊อกนี่ล่ะอถาเล้เนี่ยลุกบ่อูญโญหลาเนาะเท้ป๊อกน่ะจินอเมียนอ่ะเดะแม้ม้าเนี่ยโจก้วยทาบ่แล้ซะรอโหมาบ่รู้เยอะมะแล้ အွန်မဘာဒဥပရေလည်းရှိသေးတာကိုအကုံကြီးကုံပါဆိုလို့သဘောပေါက်ပြီလားမဘာဒဥပရေလည်းရှိတော့ကိုထေကျော်မိမနဲ့ကြိုကွဲထားပါသမရာခံမှုနောက်လို့ဆိုရင်သမရာအီယိုဒီယမအောင်မအစိတ်မထင်လို့ရှိအမှုကတော့လွတ်မယ်တရားစွဲရင်ပြဿနာတက်မှာဆိုလို့အဲ့နာမျိုးดิခမရုံဗမာပြည်မှာဖြစ်နေတာအဲ့ဒါမော်လီ KNDO we ออสโซลาซะယဲအဲနာနော်အကုန်လုံးချစ်ကိုချစ်တယ် အော်အစ်သမလာဝင်လို့ပြောရင်တော့ဟာဘီဘီပေါတี่ยမဟာဘီဘီဆိုပြီးကိုကကပါကလေတကို့တော့ဟာဘီဘီတွေကြီးပဲအကုန်လုံးကပြည်မအပိုင်အပိုင်လဲပြည်မယောက်ျားတွေမိန်းမတွေခွဲတော့ဟာဘီဘီပေါတี่ยမလို့ကိုယ်တွေကတာပေါ့အဲ့ဒါကို့အခြေအနေကိုကိုသေးသေးချာချာသိဖို့လိုတယ်ငါတို့ပမာပြီမှာစီးနဲ့ကဲနဲ့ရှိတာကနတ်ကနာပဲရှိတယ်။စီးနဲ့ကနာနဲ့ကနတ်တီမာပဲရှိတယ်။မင်းတို့အစိုးရကခန့်ညင်တဲ့ကောင်ခမ်းပဲ သူတို့ကြိုက်တဲ့ကောင်ခံမယ်သူတို့မကြိုက်တဲ့ကောင်မခံဘူးမင်းอ่ะမင်းဘယ်တော့တော်တော်မတော်တော်ဒါမျိုးအခြေအနေတွေကိုသိဖို့အရေးကြီးတယ်ဒါမျိုးအခြေအနေတွေကိုသိဖို့အရေးကြီးတယ်အဲ့တော့နောက်ဆုံးကြတော့ငါတို့ရခိုင်တပ်တော်အေအေနဲ့အာရကန်နိုင်ငံတော်ကြီးမှာငါတို့หนีကြအ ਨੇ ဆုံးတော့အာရကန်နိုင်ငံတော်ကြီးမှာအာရကန်နိုင်ငံတော်ကြီးမှာအလဲလေးဖြစ်ဖြစ်တော့ကိုဘွားမသေးငယ်လေးမှာ မသေးကလေးမှအာရကန်နိုင်ငံတော်ဤမှာတော့လာခြင်း ਨੇ ရခိုင်တိုင်းရင်းသားတွေနဲ့ရိုဟင်ဂျာတွေနဲ့အတူတူတွဲပြီးနိုင်ငံကြီးတိဆောက်တာကိုမြင်ခြင်းတယ်ဒါယင်ပတ်ထဲမှာရှိတဲ့အခြေအကြောင်းကိုပြောတာရိုဟင်ဂျာတွေနဲ့ရခိုင်တိုင်းရင်းသားတွေနဲ့လက်တွဲပြီးတော့အာရကန်နိုင်ငံတော်ကြီးတိဆောက်တာမြင်ခြင်းတယ်နောက်တော့ကိုကိုပြောရင်ဟေးဂျမ်းဘုတ်ဝေနင်းတို့လေရခိုင် ဆိုပြီးတော့ရင်ပတ်แท้มาပဲทาอပြีมาไม่ပြောเนี่ยโหเพคะโรฮิงญาတွေကိုလည်းမင်းတို့တွေလည်းโรฮิงญาဆိုပြီးတော့မပြောနဲ့ရင်ပတ်แท้มาทาငါတို့ဟာอาระกันနိုင်ငံသားတွေငါတို့ဟာอาระกันနိုင်ငံသားတွေငါတို့ဟာอาระกันနိုင်ငံသားတွေရခိုင်စုလည်းရင်ပတ်แท้มาทาကိုယ်ตะจันကြတော့မှล้างลิနဲ့ปัดเนาะကို้โอยะยะไข่นเจန်တို့ยินเจ๊มูတို့ยောက်เนอะအခါ လုံးလေတွေနဲ့ပတ်ဟိုမလို့ပြောမှာလေရိုဟင်ဂျာတွေရာလေရေပတ်ထဲမှာခဏထားကိုအစ်ပွဲတွေပါနေကြာလို့ရှေ့အဲ့မှရခိုင်မှာနွားတွေကျွဲတွေပေါ်တာလုံဆန်းဒီလိုအခြေအနေမျိုးကိုဒီພັນကြီးရတော့မယ်ဗမာတွေလိမ့်နေတာတစ်ဖြည်းဖြည်းနဲ့အခုရခိုင်တိုင်းရင်းသားတွေသိပြီလားဟဲ့တခြားတိုင်းရင်းသားတွေသိပြီလားရှမ်းတွေသိပြီလားရှမ်းတွေသိပြီလား မင်းတို့ရှမ်းနေကိုလုတ်ခြင်းတော့ကြက်ခိုင်ရာစိုင်းမောက်ခန်းလို့ကောင်းဒုတိယသမရခန်းလိုက်တယ်တဘောပေါက်လားအနေရီယကောင်တွေကတွင်ရိုက်ခြင်းတော့ဟိုဟင်ရီဘန်ဒီကိုသမရခန်းလိုက်တယ်ဗမာတွေကငါတို့တိုင်းရင်းသားတွေကိုဒီလိုကြိန်ကြစ်လုတ်နေပါလားဆိုတာတိုင်းရင်းသားတွေတဖြည်းဖြည်းခြားစင်စားမှုလို့တယ်ခြားပြောဦးမယ်เนาะကြက်ခိုင်ကကောင်းတဲ့အချိန်တွေ့တယ်မှာစိုင်းမောက်ခန်းกว่าရှမ်းกว่าကောက်ခန်းလိုက်တယ်ဒုသမရ သူတို့ပေးကြတယ်လူအကုန်ပေးလို့ရအောက်စန်းစူးကြီးဖြစ်လာတယ်ထင်ကျော်လာခဲ့ဟေးဗတိယူလာခဲ့ဆန်လေးပေါ်တော့ဂရိုင်းစောရာရောပေါ်တို့ကချင်နေရတော့ပြောစရာဘူးမရှိတော့အဲ့တော့အလုံးမဲဂျေစုအမကြီးတင်ပါတယ်အရင်မှန်ရေးတအားတရီးရတယ်စောရနိုင်ဆဲတာတို့ချင်းကြောက်တာတို့အဲ့ဒါတွေကဟုတ်ဘယ်လိုပြောမလဲတရားဥပဒေစိုးမိုးတဲ့နိုင်ငံမှာလုံလောက်မရဘူး ဒီမှာမေးလို့မေးရအဲ့လိုချိန်ကြောက်တယ်ဆိုသမရာရ။ဥလှညူကြီးဒါခမရတို့အမှန်တိုင်းကျွန်တော်ပြောပြတာ။ဗမာပြည်မှာအရေချီးရှိတဲ့ကောင်လဲအရေနေရာမရဘူး။ပစိုးလန်သေးပေါက်တဲ့ကောင်လဲသမတာဖြစ်တယ်။ဒီလိုအခြေအနေမျိုးခမရတို့သိဖို့လို့အဲ့တော့ဗမာပြည်မှာမရှိတာထက်မသိတာက ၄ဘီပြောတော့လဲအဖန်ခံအဖန်ခံပြီးသွားတဲ့အခါကျတော့လဲအရိုက်ခံပြီးရထောင်းထဲမှာပြအဲ့တော့ဗမာပြည်ထဲမှာရှိတဲ့နိုင်ငံကြီးတမားတွေကလည်းမပြောရဲတော့ဘူးမပြောရဲတော့လူလိန်တွေကဆက်လိန်နေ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 အဲ့တော့သူတို့တွေလိန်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 နေတဲ့ကိစ္စသည်ဗမာပြည်သူတွေကတရုတ်မယားဖြစ်သွားပြန်ပြီထိုင်းမယားတွေဖြစ်သွားပြန်ပြီမလေးရှားကိုပြေးရပြန်ပြီအင်ဒိုနီးရှားမှလည်းဗမာပြည်ရောက်ပြန်ပြီအားလုံးပဲယေຊုအများကြီးကျင်ပါလေ ဒီရွေးကောက်ပွဲဟာခမားတို့ဗမာပြည်သူလူထုနဲ့ဘာမှမဆိုင်ဘူး။ကျွန်တော်ထပ်ပြောပါရစေ။ဒီရွေးကောက်ပွဲဟာဗမာပြည်သူလူထုနဲ့ဘာမှမဆိုင်ဘူး။အာနာလိုဂျီနဲ့စစ်တပ်နဲ့အောင်ဆန်းစုကြည်ရဲ့ပြိုင်ပွဲ။ခမားတို့ကပွဲကြည့်ပရိသတ်လို့ပဲ။နော်အောင်ဆန်းစုကြည်နဲ့အောင်လာနဲ့ဟိုဂျပန်ကောင်နဲ့ထိုးနေတာမဟုတ်ဘူး။ အောင်စား सूची နဲ့စစ်တန်နဲ့နေရာလူနေတာအဲ့ဒါမှာကြွားသေးပါလက်သွားသွားပြီးတော့မဲမနှုတ်နဲ့သွားသွားပြီးမဲမလှုတ်နဲ့ကိုဘစ်ပါကူးမယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ခင်ဗျားတို့ကျွန်တော်တို့ထပ်ပြီးတော့တွေ့ကြသေးတာပေါ့ကျွန်တော်ပြောတဲ့ဆိုပြီးတော့နော်အဲ့အောင်ငါသမရာဖြစ်မဲ့ထင်ပြီးတော့မူးသလိုယူးသလိုနဲ့လမ်းဘေးမှာသေးပေါဝင်လဲကြี้ကြက်ပေါတော့ကြာလာဖမ်းလို့ကြီးငိမ့်ညောင်းအောင်သေးပေါ काइ တဲ့သေးပေါတတ်အသေး เพราะโหลนบ่าวนี่ตําราผิดเต๋รู้โอ้ทะไบหลันพี่တော့อีบ่าလို့ຊິตําราผิดတယ်ဆိုပြီးရှောက်မလုံးနေဟိုကိုဘာတရခံဖြစ်သွားအောင်မယ်ဒါပေမဲ့အခြေအနေရတော့အဲ့ဒီအတိုင်းပါပဲဂျေစုအများကြီးပြန်มาတယ်ခမရေတို့ကျွန်တော်တို့ထတ်တွေ့ကြသေးတာဗောဆရာတော့ဘယ်သူလဲမသိဘူးสุขဟုတ်ပါတယ်เนาะสุขเมย์สุขเมย์မုံဘောဆရာတော့ပုံနဲ့ဆိုတော့ဥတည်มาတယ်ဖေះတပြည့်တော့လဲဥတည်มาတယ်မောင်ចောင်းသားလဲဥတည်มาတယ်ဖေះအားလုံးကျွန်တော်เนี่ยခမရေတို့တွေ့ကြသေးတာဗောထပ်ပြောပါအောင်မယ်ကျွန်တော်တို့ရခိုင်နေဘယ်လောက်နှက်တယ် เนวิเกดามโลวาวก้าวเงินจิละณตะหลอดดิบโลโดเน่เจนเราถัดเปียวเอาเมนอณเรายไคเนียวลามะบั่นเน่เอ้ไอ้ห่าเมียวบ่อยไคเนียวลามะบั่นเน่ก้าวเงินโอจิไลเดณตะหลอดดิบโลโดเน่โซราป่ายเกลีต้าไลยอมเมลาพี่รอขวยเมย้ายเน่เจซูเมย้ายติมาเดขะม้ายเราเจนเราถัดพี่รอตวยจาดีดาบ่อแจ็คแจ็คไทเกอร์ไทเกอร์เนาะสุขไมมอนเนาะอกုံลุง อทุกข์มั้ยผิดมั้ยสุขมั้ยมหมอเอาป่ะทุกข์มั้ยมผิดมั้ยจิอูมซิงโกษาลิเอ่อซาไอคเอ่อดอนญุบบ่เนาะอารมณ์เวเจซุหมายดีมาเลยจอคีอองครับป่ะจอคีครับป่ะจอจอหนีอองผิดล่ะจอคีอองล่ะไม่รู้ถ้าเอเมเอเมมาเสร็จแล้วอารมณ์อาบัวคุณน่ะเค้ายารู้เราๆถับไปด้อยจาดีล่ะบ่